YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိမ့်ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာဟယ်လိုညတညိုပြောနေပါလေ။ဩအေးတနိုင်တွေ့ရအောင်လာခဲ့မလဲ။ဩအေးခေါ်ထားလိုက်ခေါ်ထားလိုက်။အေးအေးခါချီတော့အောင်လားမသိဘူး။မတော့တော့ဘူးငါမအားတော့။ပြီးရင်အိမ်တကားကိုတည်တည်ချာချာပိတ်နော်။ခြံတကားကိုလည်းတည်တည်ချာချာပိတ်ဟုတ်။သမင်းကြက်တာနဲ့နေတကိုသွားပို့လိုက်အောင်။နောက်မကြစေနဲ့နော်။နောက်ကြရင်တော့ကြငယ်ဘဝအိမ်မက်တွေကိုပြန်မက်နေအောင်မယ်။ဟုတ်ကဲ့ဟုတ်ကဲ့ခြေကားသေးချပိတ်တော့မှစိတ်ချမယ်ဟုတ်ကဲ့ပါငိုပါနဲ့တော့ရတယ်တိုက်တော့နော်ဒီပြူကပြောပါလေတိုက်ခွေလေးပေါ်ပြီးစီကိုနေရပန်းလေးလာပို့ပေးပါတော့စိတ်ချပါနင်ဒီမျိုးကပြောင်းသွားနေရစားပြီငါနင့်ခွေလေးပေါ်ပြီးစီကိုတားလေးတွေလာပို့ပေးပါမယကဲမေဟာဟာစပါလေးရလေကွာဒီမှာစွေးနေစိတ်ကူးနေရတော့ညီမလေးလှုပ်တာနဲ့ဘယ်ရောက်တော့မှမသိတော့အဲ့ဒီလိုလေစိတ်ကူးရင်ပြတ်သွားအောင်လှုပ်လိုက်တာတိတ်လား
กูยี่กูยูจีอาเซียนเซ็ตเป็นแบบไหนเลยฮะเลยกูเลยเลยคลิปว่าเราอาเจ้าหนูเส้นนั้นเนี่ยมันโอ้ยติ่งเลยบ้าเลยไม่ได้เลยนี่มาเลยเอ้กูยี่ว่ามาตัวใหญ่ตัวที่เจ้าลิบเชียวฮึกูยี่อะไรไม่เป็นเลยตัวที่ใหญ่เนี่ยดีละตัวอะไรกูยี่เนี่ยไม่รู้ไม่รู้มันมาหกกูยี่อ๋อบ้าเราไม่ได้มีอะไรเลยตัวนั้นเนี่ยที่เกี่ยวกับเส้นเนี่ยนี่น้องเส้นมันบุ๋นอ๋อ คุณเชนเราสวยตัวง้าวตุ้ยยาวอยู่ล้วนเลยเราไปฮึฮัวเลยดีละนั่งงานยามาจ้องทอดแต่ทีแต่มีเนาะยามาลีดูว่าตัวเราเช่าสาวอะไรเช่าเราบ้างกูเย่เพราะว่าเช้าเอาไว้บ้านเนาะเสกุยยันนายอยู่เยอะไปเลยกูทำไม่สาเลยเนาะอ๋อเนี่ยเลยอะสาวเราสาวมาบอกว่าง่ายด้วยรู้ไม่อยากให้มันเนี่ยฮะตัวง้าวบ่เลยอะรู้มาทุลุ่มยาไม่เลยอะเจ้ารู้ไม่อยากเลยนี่มาเรากูเย่แกถ้าสุดเลยเสกุยยันมาทุ่งเนาะ ทำไมน้องกองสารน้องกุยสารเลยไปสารเลยเขาเด็กกุยดอกว่าตายแท้ละอืมกองหลังกุยโอ้ไม่ใช่หรอฮึอืมว้าวมีรูปมีรูปสารลงในใจเลยละเอ้ยว้าไปสารแล้วอะไรอย่างนี้แล้วก็อะไรอ่ะเฮงกองเลยกว่าอ่าอันนี้เฮงกองเลยเข้าไปสารจังเนาะอ่าไม่เด้อฮะเฮงกองเลย เขาเนี่ยงานเช่าเองเรื่อยๆล่ะซาซาซาเดี๋ยวเมื่อคลีอยู่ซาตินักกิจการพี่วายล่ะอืมมีเรื่องว่าเราตัวตัวบินฮะอืมแค่ตัวเองเมื่อเนี่ยเราซาซาเต็มจ่อขนาดเราไม่เอาหน้าไปซาตัวเต็มเลยอืมเมื่อไหร่ว่าเสื้อกางเกงเสื้อเสื้อหมวกเนี่ยยังไม่ใช่อะไรฮะแม่เมื่อไหร่ว่าล้อบ้าจีนี่เปล่าไหมก็ไอ้ไรไม่เข้าบ้านกูเนี่ยยี่มาเลยอะไร กูอีหลบไปยังจะยังได้ดีกว่ามีเล่มมังสิจีโน่เอ้ยเราเดี๋ยวชอบอยู่เลยเนี่ยเมียจูชินเสียที่อ่ะพ่อหนึ่งเนี่ยเบลข้างในมามาเจ็ดที่เดียวจีโน่ที่ว่าจีมาลีเอ้กูอยากกูเชนี่บุญนี่รีดูรีดูเนี่ยมาขอฮะสุดเลยใช่โอ้ยมาลีกูอ่ะมีเล่มมังน่ะไม่ใจอุ้ยสวยกูเล็ดจะชาลูกจังเลยอะไรกูเนี่ยบาลูจะชาลูกจังมาเลยอ๋อโอ้ยมาลีกูอ่ะมีเล่มมังน่ะไม่ใจอุ้ยมาละไอ้เรากูเนี่ยเลยมีเล่มมังเนี่ยสุดเลยมาลี
မဆိုင်ပေမဲ့ငါဆိုင်ကျင်နေလို့လူမောက်ပါလေ။ဘာမှပိတ်တာတိတ်ညူနေဟဟ။မင်းမျိုးအနေနဲ့မင်းမြင်လားမဆွဲရင်ကိုတို့ရရွှေနဲ့လာဆွဲသွားလိမ့်မယ်။ဟုတ်တယ်ဟုတ်တယ်။အဲ့တော့မင်းကိုတို့ရရောက်သေးရော။တိတယ်။ကိုတို့ရသူ့အတွင်းမပေးရသူလက်ကိုကြိုးချပြီးဆွဲရအောင်နော်။တိတယ်တိတယ်တိတယ်။အဲ့ဒါဆိုလေဟိုဆုတဲ့ကိုစူးစမ်းလိုက်အောင်မယ်နော်။ဟာလေ။ကိုတို့ဟိရဲ့ဂျိုးကိုကြောက်ပြီးတော့ကြိုးစားမှာမလားဟုတ်တယ်ဒီအတွက်ကြိုးစားတယ်လို့တော့မတင်လိုက်နဲ့သူ့ကိုဂျိုးနဲ့ဆွဲခံရမှာဆိုလို့ကြိုးစားတာဘလို့ပဲစားတာကွာကြိုးစားရင်ပြီးတော့ကွာအဲ့ဒါကြိုးစားမယ်ဒါလည်းစားမယ်ဒါလည်းစားမယ်အမလေးငါတထေးမကြီးလိုပဲနင်းနေအထေးကတော်ကြီးလိုပဲနင်းနေဘလို့ပဲနင်းနေဗောနင်းနေပါဆိုင်လို့လေနော်ငါတို့ကကိုထမေကိုရှာစားတာသူများတယ်လို့ဖြတ်ခုတ်ကြော်ခွားပြီးစားနေအောင်မဟုတ်ဘူးလေအောင်မေဘာဖြစ်လို့ဖြတ်ခုတ်တာမဟုတ်အောင်မလဲဟိုဘက်ရက်ခွက်ကနေငါတို့ရက်ခွက်လာပြီးပွဲစားလောက်တာအဲ့ဒါဖြတ်ခုတ်တာမဟုတ်လို့ဘာတော့အမလေးတော်ဟမ်ဟိုဘက်ကနေဒီဘက်ကိုလာပြီးပွဲစားမလုပ်ရဘူးလို့နင်ကဘယ်တော့မှဥပဒေထုတ်ထားလို့လေนี่ติดท้าบ่ว่านี่นูยักกั่วเตียะลูกอ่ะนิ่งโหไม่ยงจีโลอ้ามะกั่วโลถ้าสิจ่อรั่วพี่ยောက်ล่ะล่ะเลยดาแล้วแท้เปียวมาบ่แห่กามาอะมะลีก็ทุกข์ขันเนกอิงยางเนี่ยนะมาเต็มยาเลยซี้ล่ะสินเนี่ยไม่ไหวไหนตัวมะยามุฮะชิมะหอดล่ะเลยไม่เปียวเนละชิเอ๋งโหละจิเอาต้อนแล้วเปียวแล้วนะหามะตะตะซะซี้ขอล่ะลูกไว้แล้วปิดมะล่ะจ้าได้มะล่ะนี่ขอล่ะไอ้ลูกอ่ะไม่ไหวไหนบู้เด้ฮะไม่ไหวไหนนูไม่ไหวไม่เผ็ดมะตะแล้วไม่ไหวซาลูกดิแล้วนี่เราไม่ติดฮะดิมาမောရဲလို့မောရမို့မတန်လို့မောရမတန်လို့ဒါလေမတန်လို့လေမတန်လို့လေရှင်းမလားဟောင်းမေဘာမတန်တာလဲမဝင်နိုင်လဲမဝင်နိုင်ပြောစမ်းပါဟဲ့ဘာလို့မောနေရမလဲဒီအိမ်ဆောက်ဆက်ကိုလေငါတို့ကအစမတန်ပေးပြီးဝယ်ရမှာလားနေခေါ်ထားရစေရမတန်တဆဆဲရလေဒီအိမ်ကိုတလုံးနဲ့မဟုတ်ဘူးဆလုံးလုံးကနေဆလုံးလုံးကနေနေတော့ရက်ကဆိုပြီးတော့ခါနာမတန်နဲ့ငါမဆောင်ဘူးနော်ဘာကြံရပါဖြစ်လဲဘာဖြစ်လဲဟောင်းမေဘာပါလဲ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 ဒီတော့ရက်ကတည်းကစူညာညောင်းလို့လို့ရှင်ရဲစခန်းခေါ်သွားမယ်တော့ကျွန်မပါဘူးကျွန်မရက်ကတည်းစူညာမလို့နဲ့တော့အခုလူစုခွဲပလိုက်ဟာဟာလက်ကဟာပြောချင်ဘာဝင်းဆိုလေကောင်းပါလူပါကိုဝါလာသူ့ကိုသူဘာများမှတ်နေပြီအလကားနဲ့လကအကုံလုံးကိုစမန်ခုတ်ချင်နေရမလီကျမကလည်းကျမဒါမျိုးလာလို့လို့တော့မရဘူးမလီအစော်ကားဘသူ့စော်ကားတော့မခံဘူးဟုတ်ပါပြီမမရရဲ့စိတ်ကိုရှော့လိုက်ပါဟိုနဲ့အစင်တန်းချင်းတူတာမှောက်လို့အစင်တန်းချင်းမတူလို့လေဒီလောက်နဲ့နေစိတ်လျှော့လိုက်တာပေါ့နှုတ်မလို့ရတော့လားဒီကောင်ကပါးခွက်အောင်ကျမရိုက်ပြုံးပါညသက်ညူတို့ကဘသူစော်ကားတော့မှအလကားမခံကျင်လား
ဟုတ်ပါတယ်မမအကြောင်းကိုကျမသိပါတယ်အော်ဒါနဲ့ဟိုမင်းချုပ်စီမှာလေပစ္စည်းတစ်တည်းရောက်နေတယ်တဲ့ပစ္စည်းတစ်တည်းဟာဒါဆိုတော့တော်ပဲတော့ဝင်ကြည့်ဦးမှာပဲဟာမလုပ်ရေစကားမဆက်ဟိုကျမအိမ်တစ်ပတ်ကြီးနဲ့မပြောင်းရင်တော့ဘူးရှင်းစီမှာပတ်စံ9000ပိုင်ပြေးလိုက်စမှာဟော9000တော့ပင်ကျမစီမှာမရှိဘူးမမရဲ့ရှင်းရလဲဟေးကြီးကျယ်နေတာရှင်းမှာရှိတာကျမသိပါတယ်နှုတ်မဆိုရင်အိမ်ပြန်နေရမှာဆိုလို့ဒီမှာအလကားမီဘူးတဏှာကြီးတွင်းပြန်ပြီးမယ်အဲ့လိုပြန်ပြီးလဲတိုးပါတခါလေးပြေးလိုက်ဟုတ်လားဒါကျမယောက်ျားပတ်စံနော်အမေကိစ္စပြီးရင်တနားရင်တွင်းပြန်လာပြီနော်မလီရှင်ဟာကျမကိုမယုံလို့လားကြီးရီပါမြန်မြန်9000လေးကိုမလီရီးနေမပြည့်သေးဘူးဖေးပေးလို့ဒီတော့မရှိသေးတယ်ပြည့်ပြီနော်တနားရင်တွင်းပြန်လာပြီမယ်စိတ်ချတို့ပါပြီမယ်မပူနဲ့သွားပြီဒါမြင်းကြတဲ့စိတ်အစ်စင်နော်ပေးကြရလားဟုတ်တယ်ဒါကြီးကလည်းလိုတယ်အဲဒီတမက်ပိုးကလည်းလိုတာပါပဲဟုတ်ဒီကခုဟာတော့ဝေးဒီဖန်ချိန်ကျမရှာနေကြပြီကျမ်းဟာကျမကြိတ်ရအောင်မလုပ်ဘူးအဲ့တော့ဒီတစ်ခုအားလုံးမသုံးခုယူမယ်ဒီသုံးခုစီမတ်ပြီဒါသုံးတောင်းဒါတောင်းကိုယ်တောင်းကိုယ်ဒါတောင်းဟေးကိစ္စရောရပါလေဒီသုံးခုမလိုက်တော့စီးရင်ဟဲ့ညတ်တဲ့ခုတစ်ခေါက်ကလည်းဒီပစ္စည်းတွေနေယူသွားသေးတယ်လေအကျွေးရတယ်ဆိုပြီးတော့နေဆွတ်ယူမနေနဲ့โอ้แค่ดอดาเว้ยไม่รู้อ่ะแพ้เนี่ยบดุอ่ะอยู่บ่ามะเลยเนาะจ๊ะมาต้าทะมีอ่ะ2รอบสิดิอะฉิงนั้นดิ้นโหนี่ไอ้หนองพี่จ๊ะมาตะซงซีคว้าไปไล่มาอะมะลีไอ้หนองปิซี้เหวยท่าล่ะบ้าเหมียอะชงสิโหลโหนี่ပြောတာတော့ဟုတ်ပါတယ်နေသိမ်းမနိုင်มาจောက်လို့ပြောနေတာဒီแม่မနိုင်เสียจ้างไม่ရှိหูเนาะจ๊ะมาเบ้ตรงอ่ะเนี่ยนำเป็ดพูโหลเลยอะหล่นซงนอกจ๋าตะแย่เนี่ยเป้สิดิหมดพูล่ะบ่าโหลปูรีชอกไปวะဟုတ်ပါပြီဟုတ်ပါပြီငါကလေးတွေစာတင်နေတဲ့နှစ်သားရဲ့မျက်နှာနဲ့ရောင်းလိုက်မယ်နော်မလီဒီမှာကျမသားကိုတော့စွဲမထည့်ပါနဲ့နော်ရောင်းရင်ရောင်းမရောင်းရင်နေဒါပဲမဝယ်ဘူးအမလီနေ့ကိုယုံပါတယ်နောက်တာပါဟဲ့စိတ်ကလည်းလက်တစ်စစ်ဒါတော့တော့စွဲဆန့်ထားတာကဲကဲလုမှတ်ပြီးတော့တနေ့ကိုဘလောက်သွင်းရမလဲပြုံးတနေ့ကို3000တော့သွင်းနော်မှန်မှန်တော့သွင်း3000ဒီစမ်းချပါရပါတယ်3000ဆိုလေ3000ပေါ့ไอ้ดิแท้ไปอูปุ้งนี่เอ้ยอ้าลง4000กว่าเป๊ะฮะ4000มาถ่าไล่บ่ไม่เหมียอ่ะแหละนี่อ่ะแหละ5000นี่เนี่ยง่าอ๋อเนี่ยกัดสิทธิ์นี่เปลี่ยนมาบิง่าปิสิอ่ะไม่ตันหรอกล่ะแกပြောซะมาอูมะลีตันมาได้ตันมาได้ย่ามะล่ะโลสิจิดาบ่กูนี่ชอบပြောไม่มาดิพี่เสียชื่ออ่ะตาเมียนๆไปยี้หนูง่าเสียหวยพี่ย่องน่ะไม่ไก่จ๋าจ่าเลยอ่ะมะลีตึกละอถิ่มจี้บ่เนี่ยมาเหมียเยปะสันไม่ไปบ่เนี่ยไอ้เปียงเปี้ยนี่ด้วยตาปုံจี้ดิมาง่าပြောเปียငါတာတကယ်ဒိုင်ကြီးကနေယူလာလို့ညို့ဒီဈေးနဲ့ပြေးနိုင်တာเนาะအမလေးမင်္ဂလာဈေးမှာသွားပြီးတော့ညို့ဒီဈေးနဲ့မရဘူးမှတ်ထားဟုတ်ပါတယ်အော်မမမမထမိန်လေးအရမ်းထားတာပဲဘယ်ကဝင်လာတာလဲဘယ်ကဝင်လာတာလဲဆိုတော့ငါသားရန်ကုန်သွားတော့ဟာသူ့တကယ်ချင်းဂျပန်ကပြန်လာလို့ပါလာလေဆိုလားဂျပန်ကီမိုနိုဆိုလားဘာဆိုလားငါလည်းမသိပါဘူးတောင်းဝယ်ပေးလို့ဝေးရတာမမများတို့များနော်တသမီးကကံကောင်းလိုက်တာနေဆိုရင်လည်းမြင်းလဲမောင်းတယ်ညဆိုရင်လည်းစတင်တယ်ပတ်စံနီးလဲမျိုးစုံနဲ့ရှာတယ်မေယူလည်းအားမငယ်အောင်ထားတယ်သိလားငါသားအလုတ်ကျိုးစားနေမကောင်းစေတနာသရာတရားနဲ့တိတ်ကောင်းတာနော်သူတပည့်လေးတို့သူစားတင်တယ်အေးအဲ့ထဲမှာဆင်းရဲတဲ့ကလေးပါလို့ကတော့သူကပတ်စံတပြားမှမယူတဲ့အပြင်လေအဲ့ဒီကလေးတွေအတွက်စာအုပ်တို့ခဲတာတို့အမလေးသူ့အိမ်ထဲကတော့စိုက်ပြီးဝယ်ပေးလိုက်သေးတယ်အဲ့ဒါကြောင့်မို့လို့ရက်ကွက်ထဲမှာဆရာလေးနေတင်နေတင်ဆိုပြီးနာမည်ကြီးနေတာပေါ့ကဲရမမများပတ်စံကြီးကြီးအောင်ပြပါလေညီ ਉਹ ငါယုံမိသားမရည်တော့ကဲသွားမင်းနောက်မှာပဲအော်မမပစ္စည်းတစ်တရရလို့ရှင်လေဒီအရှင်လာပြနော်စိတ်ချပါရေစိတ်ချနော်ငါဟိုဘက်ရက်ကွက်ကမညွန်စီပဲသွားညီစီကိုအရင်ဆုံးလာစိတ်ချသွားပြီဟဲ့ဟုတ်ပြီဟုတ်ပြီမလီလောကကြီးမှာလေငွေရှာတဲ့လွယ်လွယ်လေးဟိုဘက်ကနေနေသွင်းနေယူပြီးတော့ဒီဘက်ကနေနေသွင်းတဲ့ငွေပြန်ပေါ်လိုက်ရုံမဲဟဲ့ညနေကျရင်တော့ငါကလေးတွေစားခြင်းနဲ့ဘေးကင်လေးတော့ဝယ်သွားဦးမကဲဟုတ်ပြီမငါသားနဲ့တမီးခုနည်းကစားကျင်နေဆိုပြောတာပြကြားလိုက်တယ်ဝဲလာရော့ဘေကင်းစားပါလာကမေးရှိတော့အမေကအေးမင်းကြီးရလားဒီနေ့အိမ်ဒီလုံးအယောင်းဝိုင်တက်လာတယ်ဒီဟုတ်လားအမေလူကတခါတလေငါသားသမီးတွေကိုစားကျင်တာလေးတွေတော့ဝဲကျွေးနိုင်ပါတယ်အမေရဲ့အခုလိုပတ်စံရလာတဲ့အခါမှာလေဒီလိုအစားအသောက်ကောင်းတွေစားရမယ့်အစားအမေအတွက်ဝယ်စားကောင်းလေးဝယ်ဝတ်ပါလားအမေရဲ့ဘာလို့ပါလဲအဝတ်စားတွေဒီမှာအပေါ်ရမှာလေ
ตะเทยเองไม่มาหวดท่าได้เองนี่มาป้องเนาะอเมยอ่ะบาเกษตรปะสันกงคําอีเวเวนี่มาโหมะลีมะโลมะโลเมียเลยอะไรอ่ะกูไปเนี่ยปิสีมาหมดอ่ะเออไม่เวอ่ะเป๋สิ้นแต่มาเลยอ๋องาตาอะไรสิ้นมาตาเมียตุปิสีโคเนี่ยมามาหุดาเนาะนูมะกูตุปิสีดูเยอะแท้ท่าย ดูแลเฉยๆไม่อยากไปซื้ออ๋อเจ้าก็ไม่ต้องอยากจะทายปี้ซะด้วยสิอ่ะโหปู่นี่ตาตาก็มีพ่อว่าเนี่ยซ้าพี่ลั่นๆปะๆคนเนี่ยอเมียจริงน่ะตาซะๆตาขาดีซ้าละเบ้งเอากูอีกแท้ก้าวล่ะโหเบ้งไอ้มาเอาเนี่ยลูกดีเบ้งไอ้มากูแกตะเทมาอีดอลิดอเมียตะอยู่บาดีซ้านี่ล่ะลูกอย่าทีนี้ก็เลยก็เลยมาเพชรตัวเบ้งเกลีมาวนซ้าไล่แกฮะ โอเคนี่ไม่เล่นละกาลิกาลิหวยซะบ่ละเอ้ดอบาบีดอบาบีดอบาบีดอลีเมียบ่จี้ไล่อะฉิงพี่ตะทิไก่ก็တော့อะปี้เว้ยอะล่ะเว้ยนี่ง่าเยอุบริยุกว่าอะยังก้าวนี่ล่ะเนาะเงเงรู้อะส่วนนี้อะมะลีเบดีเนี่ยบะรู้ตั่ดได้มาเลยง่าเยชุกะกระโดเสบ้าเนี่ยมาตะบ้าอาวนผิดเว้ยได้เว้ยอะคู่ฉิงดีเลยตะทิจาเปียวรู้ว่าไม่อยากดีหูง่าดีฉิงมาดีรู้ผิดนี่เว้ยเนาะตะฉิงมาตะทิไม่ผิดหูรู้เนียนเปียวหน่อยอยู่ล่ะ
ဒီကောင်ဘွဲရပညာတဲ့ရုပ်ချောကလေးအဲ့ဒီကောင်ကတထေးသမီးနဲ့ညာပြီးတော့ဒေါ်လေးမြတထေးရောက်ကမှဖြစ်ချင်တာဖြစ်မှာဟာငါသားကြောင့်မဖြစ်ဖြစ်ငါကြောင့်မဖြစ်ဖြစ်အထီးကတထေးဖြစ်မှာမဟုတ်ဘူးလားအာတတိဖြစ်တာနဲ့ငါလိုရလားမပြောနဲ့နော်ဟုတ်ကဲ့ဗျာဟုတ်တယ်ဟုတ်တယ်မင်းရတယ်အဲ့လိုပုံစံမျိုးနဲ့တတိပစ္စာမလိုပါဘူးမင်းရဒါအခုဆိုရင်စားစင်ဝိုင်းနေပါလိုက်ပြတော့ပတ်စံနေပါသူ့မစ္စာမရှိဘူးလေနောက်ဆိုရင်ဘောလိုက်ပါထောင်းပြီးကိုပိုင်တတိလို့လို့ရတာပေါ့မင်းမဟုတ်ဘူးလားဟုတ်တာတတိဗျာတကယ်တားလိမ်မာလေးရတာတော့လေးမြတ်ဟဲ့ကညီမပြောဘာရေးစားလားဒီကောင်ကိုလေမြင်းလဲအော်ဒါရလို့လာခေါ်တာအခုချက်ချင်းကြီးလားအခုချက်ချင်းဟဲ့အခုချက်ချင်းတော့မဖြစ်သေးဘူးလေဒီမှာငါသားစားစင်ကြလို့ဘဲကဒီဦးတကဝဲလာမပါအေးစစောစီဟဲ့နော်ပြီးသူတေးတမောအေးဦးမအေးညနေစားလုံးဝရမလို့ပြောလိုက်ဟုတ်ရတတိစီစဉ်ကိုပြေဝခံစားအောင်မယ်တော့တော့တခါတလေရအောင်ရရရတခြားတယောက်ပဲရှာလိုက်တော့ကျော်ကျော်တော့တော့စကားများလားတမောစဆုပါရောကမလေးရှိတို့အဲငါတပြေတော့အယိုးပဲရအောင်ရရပါလေငါသားတော့အာပေါင်သားပေါင်သားငါသားပေါင်ကြိုက်တယ်အများကြီးစားကိုငါသမီးလေးကတော့တောင်မှန်ကြိုက်တယ်တဲ့ဟွန်းတော့လည်းသင်းစိုးလေးကတောင်မှန်ပိုင်းမင်းစီကိုရတယ်ဟွန်းအသားစားပြီးတော့စားပါကိုစားမင်းကတော့ပြင်စီကိုပဲစားမယ်မင်းကပြင်ကြိုက်တယ်မင်းစကားများများပြောရပါလေမင်းကအေးအဲ့ဒါဘူးစားလာညောပါ။ညက်ငါဖုံးမြင့်။ဘူး။ဖုံးမြင့်ဖုံးမြင့်ဖုံးမြင့်။ဟာ။ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဆရာ။အမေရှိလားဆရာ။အမေရှိပါ။အေးငါသမီးရဒီမြမပြီးပြန်ရောက်နေပြီ။ဟုတ်ကဲ့။အေးသူမွေးခဲ့တဲ့နေရာလေးတွေကိုသူနဲ့သူငယ်ချင်းတွေတပြောကြီးထွက်ချင်လို့တဲ့။လာမယ့်တနင်္လာနေ့မှာရောက်လာလိမ့်မယ်။ငါတော့လုံအားလုံးမလိုက်ဖြစ်ဘူး။အဲ့တော့သူသွားရင်တဲ့နေရာသူတို့လုပ်ရှင်တာလေးတွေနေကူးတိုက်လို့ပြေးလိုက်။ကြလာစိတ်ကြပါဆရာစိတ်ကြပါဩဟိုကိုရောင်နေရကြက်ကားလေရေဆေးပြီးတော့လိုအပ်တာလေးပြင်ဆင်မှုနေတဲ့ကိုခန့်လိုက်အောင်ဟာစိတ်ကြပါဆရာစိတ်ကြဘာမှမပူနဲ့တေချာကူးဆိုင်လိုက်ပါမယ်ဆရာအေးနေဦးမန္လီရကားထွက်မဲ့အချိန်ကငါဖုန်းထက်ဆက်မယ်နေတဲ့ကိုကြွခန့်လိုက်အောင်ဟာစိတ်ကြပါဆရာစိတ်ကြပါအေးဒါပဲစိတ်ကြပါဆရာစိတ်ကြဟဲ့နေတဲ့စုထိုင်ဟဲ့ဘယ်အောင်ကလာရမယ်နေနေလေးတည်ရစုထက်ဘာဖြစ်လို့လဲ။အရေးကြီးလို့အရေးကြီးလို့ဘာတကြီးရအောင်လဲ။အရေးကြီးလို့တတိပုံစံလို့တတိပုံစံလို့တနေလာပြီ။ဟာဒီနေ့တောက်ကြဆိုတော့ခြေထဲမှာစက်တင်တင်းနေ။အမလေးနှစ်ရက်ပဲရှိတော့တယ်။နှစ်ရက်ပဲရှိငါဘယ်လိုလုပ်ရမလဲမသိတော့ပါဘူး။ဒါပေမဲ့ဘာဖြစ်နေရလဲ။တတိပုံစံတယ်လည်းပြောသေးတယ်။ခြေထဲမှာနှစ်ရက်ပဲရှိတော့လည်းပြောတယ်။ဘာဖြစ်နေရလဲ။ဘာဖြစ်ရမလဲ။တအိမ်လုံးမှာငါအလွယ်သုံးစားလုပ်ထားတဲ့ပစ္စည်းကိုငါဘယ်လိုအချိန်မီပြန်သိမ်းရမလဲဆိုတော့စဉ်းစားလို့မရဘူးဖြစ်နေတာ။ဒုက္ခပါပဲ။ခြေထဲမှာနှစ်ရက်ပဲရှိတော့တာ။ဘယ်တော့ဒီချက်တင်လာနေတာပါတေးကြလားတတိလာမှာတော့မဟုတ်ဘူးတတိရဲ့သမီးရတိလာမှာအခုနိုင်ငံခြားကပြန်ရောက်နေပြီတဲ့သူ့ရဲ့မွေးရည်ဇာတိကိုလာကြည့်ကြလို့ဆိုပြီးလာမလို့တဲ့အဲ့ဒါနှစ်ရက်ထဲ
ngà bự lo mà mà đi lo coi chị đi làm mẹ mà bjo lại mà mẹ bjo lại mà bjo chạy đi ô ye bjo đi mà đi ngà mà đi đi mà ông mà tiếc gì bự lo kia tới mà xin nó lo bây giờ phi đi đã nhị thế này ngà bự lo tới mà mà đi lu lu cho ông cụ đi chuyện chết này à hốt đi hốt đi mẹ à nhị xuống tới mà phi mẹ đi chuyện chết này ngà ông mà la xin mẹ nó ngà quay cụ hế nhị ông mà chán đi mà đi cái chán quên này tới chết xin à nó xin chào mẹ nó xin chào mẹ đi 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 coi coi nè bao nhiêu giờ nhiều lên này nè cô giáo bị coi vậy, hổ coi luôn nhau đi luôn chuyện luôn, thế cô đẹp mắt mi bảo lại, à bao lâu mắt mi bảo lại à, đi mà, ngon nhau thằng này tao này, tê tê liền mồm, xấu đi, bao lâu bao nhiêu, họ đi nhà lâu này, chỗ nhà của phi phò bị liền, tôi mình cái này rồi đi, cô yêu tôi, xem như xem này mà cô yêu, rồi cô yêu tôi yên đi, nấu sạch, ấy mà tôi cô yêu biết hết rồi em hả, ê, tôi mình cái này rồi, nó đẹp, nó đẹp, xem xem đi mà, nó đẹp, nó đẹp cô yêu, bây giờ huế sao, cô yêu, huế sao con huế à mà cô yêu, ó. Oh, nhưng mà lấy mà sút ra hai bát sành xì cái gối vậy, ấy bát sành là gối với sao về lại? Cao là cao này, gối lấy sút ra bát sành là xì đi nhưng mà cái này, ấy sút cao là vào gối vậy. À, nếu chơi chính hát bên này nhưng mà lại mất tiêu, hồi sáng đó là với sao là với tha lại gối vậy nó. Với tha này. Thế à? Mấy đi lâu bát sành liền rồi, với sao bao ngon với lối ra mà mua gối quá? Với lối ra nào mà, từ sông lâu về với lối ra nào? Ai đâu ngã lấy đi à bà quá, cô à ngã nên ngã như mà để sụp lại bớt sành tha cô mấy hả? Hà lúc mà lại quay sang con ngon mình xí được bà quá, nếu muốn xuống ngã lại bà. Thế à, ô đi đâu nữa quá, ô ngã lúc này sụp lại bớt sành liền nhiều bì lại mày, mày tông đi xong rồi giao quay bà quá nó, ra liền bớt xe quay bà quá nó, ngã lúc này lâu bớt chân này này quá nó. Mấy đứa lâu bớt rồi xin đi đâu bà quá, mấy đứa chỉ dùng mấy bà, ai bớt sành à bây giờ tiền bì mày. Mẹ lại mà lưu bảo quá, bảo quá đủ gì mà cứ nhảm mà bảo. Hiểu hiểu. Ô mẹ tao liền mùi ngán là bị đi đó. Mẹ lại quá, cái liu để lấy sao này mà bị ra mà này. Hiểu vậy nào? Hiểu nghe không? Liu mùi mới xong này đó. Mẹ lại đá liu rồi. Lâu lại mà ngà. Hiểu. Mẹ nhớ này cái tên ngáo này bắt sang lại rồi. Anh nhớ mà lúc này lại rồi mẹ. À con này. Mẹ bảo bố ai giàu quá. À xin chào, nó dài dài. Dài dài nào đấy. Mẹ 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 mẹ. Chị đi, nó không mất mì hả? Ừ, không hợp bảo. Thấy à, nít đế xuôi là chỗ bà biểu hà lục bà. Chị nít đế xuôi chè chá mà biết xì hình dưới kẹp bì nó. Còn nếu mà đi tìm hà tay chịu hò thuốc lì mà xuôi lục. Có bà em là? Có bà đấy, vô nà bà. Thật biểu quá thì sao, thả tốt không? ไม่ได้ช้อนอะไรจ้ามาช่วยอะไรจ้าลูกเราไม่ติดรู้ทำไมอะเจดีมูบุษย์มาบุญละไม่ตุ้ดเลยอ๋อว่าลาบุรีก็จีบเอาทีนี้ที่ทำไปเจดีอะที่ลูกแม่แม่ตัวเต็มเขาบาบุรุษทำไมล่ะไม่เจดีอะไอ้เป็นยังหลอกปลาอะไรอ๋อจ้าจ้าไม่เจดีสิเฮ้ยอันนี้ตุ้มีเอ้ยจ้าเรามามีอะไรอย่างนั้นจีบเอาช้อนอะไรจ้ามาช่วยอะไรจ้าลูกเราไม่ติดรู้ทำไมอะเจดีอะที่ลูกแม่แม่ตัวเต็มเขาบาบุรุษทำไมล่ะไม่เจดีอะไอ้เป็นยังห
ဟုတ်တယ်တပီးရဲ့ဟိုပစ္စည်းတွေအများကြီးပဲလားကဲလာအပေါ်တက်ကြအောင်ပြန်မလာလေဆိုတော့အနားယူလိုက်အောင်နော်နောက်နေ့ကြာရင်တမီးသွားတဲ့နေရာကိုနေတစ်ခုလည်းမခိုင်းတမီးမှတ်မိတယ်နော်ဒါကနေတစ်ဒါ
တို့တပီးစုတဲ့မမီးနေမလားငဲဟွာလေးတမီးတို့ငဲတို့ကစားလာလေမမီးရတော့မိုးရိုက်မိုးရည်ချိုးကြလာလေမိနေပုံရတယ်နောက်တော့မိကမှခေလာလာနိုင်ရောင်နိုင်ရောင်တားရဲ့ချုပ်ပြတယ်လာခဲ့ပြီကိုယ်ပြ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 ကိုယ်ရှင်တရလေကိုယ်ရွတ်တွေ့ချင်းမမီးရလားဟုတ်မမီးပါလေကိုယ်ရလေသူ့ကိုတွေ့ရောဆဆချင်းရင်းနေနှုတ်ဆက်လိုက်ရလားနှုတ်ဆက်လိုက်တယ်သူ့ဟာဟောသူ့ဟာဟောအာအတူလေးရင်းနှီးနှုတ်ဆက်တာဗောညီမလေးရယ်ခွေးချင်းတော့မတင်တော့အဲ့ဒါလေညီမလေးပြောတဲ့အတိုင်းလုပ်လို့ဟုတ်ပါတယ်ထဲတော့နော်လေးလာရရ iPhone 14 Pro Max ပဲရှိကြလားစကားပေါင်း3000ကျော်ကိုမဟာ application နဲ့ကြည့်ရှုရင် iPhone 14 Pro Max ကန်ဆယ်နိုင်မယ်အခွင့်အရေးလည်းရှိတာကြောင့်အခုပဲကန်ဆယ်ဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာခဏလေးနော嘿，俺弄哪了没对？俺多吃啊，以后别多吃啊。多吃啊，俺这多没吃啊。好，好啥呢？姑娘子，俺爸老大嘞，你管不对你哦。ဒီမျိုးပုံလေးကဟောရရှိတဲ့ငငယ်တော့အရင်ချစ်ခဲ့တဲ့ခွေးလေးပုံရဲ့မျိုးပုံလေးဟာရှိရငငယ်လေးရဒီမျိုးပုံလေးမှာနေတိုင်းပန်းလေးလာထားပေးပါလို့ကျွန်တော်မှားထားခဲ့လို့ကျွန်တော်နေဘူးမိုးရွာရွာအရင်နဲ့ပန်းလေးလာထားပေးနေတာရှိရမမေ့မလားမမေ့ပါဘူးဒါပေမဲ့အဲ့ဒါကျမငငယ်တော့ပြောချင်တာပြောခဲ့ရလေ။ရှောက်ဘယ်လိုရှောက်လုပ်နေရလဲ။ချာ။ဒီတက်ရတဲ့ရောက်နေပါစဉ်းစားမှာပေါ့။ကြောင်တန်းတော်ကိုရှောက်လုပ်။သွားမယ Thank you.
ချင်းနေဘယ်လိုလဲကိုကြီးဟာဘာချင်းနေလဲညီမလေးဟာကိုကြီးတော်တော်တုံးတာပဲကိုကြီးနဲ့ရတိအချင်းနေကိုမေးနေတာဟိုစားတွေ့ရောမှတက်ဆိုင်တော့နည်းနည်းလေးအချင်းနေတိုးတက်လာတယ်မလားကိုကြီးရဲ့ဟေးတိုးတက်လာပါညီမလေးရဲ့အခုဆိုရင်လေကိုဟိုနေတိနေတိနဲ့ပါဇက်ဖျားအောင်မချဘူးဗျာဟုတ်ပါပါကိုကြီးရဲ့ကိုကြီးတို့ညက်ကတန်းအောင်စရာလေးတိတိလေးမှမဟုတ်တာဟိုအဲ့ဒါကိုကိုကြီးတိလာမြေတရာရောင်ရဟတ်တယ်လို့ခေါ်တယ်ကိုကြီးနောက်တစ်ခါလေးသူ့ကိုတွေ့လို့ရှင်လေကိုကြီးရှင်နဲ့ခံစားချက်ကိုဖွင့်ချလိုက်နော်ဟာညီမလေးရယ်ကွာဒီတိုင်းပဲနေရပဲကောင်းမယ်ထင်ပါတယ်သူနဲ့ကိုယ်နဲ့ဆိုတာဘာဖြစ်လို့လဲကိုကြီးရယ်ဘာလဲအချင်းနေချင်းမတူလို့ကိုကြီးကတွန့်နေရလားကိုကြီးရယ်ရတရားလေးကိုကြီးကိုချစ်နေရတယ်ဥစ္စာဘာမှတွန့်နေလဲကိုကြီးတို့နှစ်ယောက်ကဘဝပေါင်းဆက်ဖို့ပဲရည်ကြီးတယ်ချင်တိုင်းဘာမှကိုကြီးကောင်းနေမှာထည့်ထားပါမယ်ညီမလေးညီမလေးမသိရရင်အများကြီးရှိသေးတယ်နောက်မှကိုကြီးအေးအေးဆေးဆေးရှင်းပြမယ်ဒီကိစ္စကိုဒီမှာပဲထားရနော်ဟာထားလို့မဖြစ်ဘူးလေအမလီနှစ်ရှည်လာမြငါသားရင်ထဲမှာရှိနေတဲ့တန်ရောစင်ကိုဒီလိုလွယ်လွယ်ကူကူထားပြခဲ့လို့ဘယ်ဖြစ်ပါမလဲသားရဲ့မဟာတာအဲ့ဒီလိုတထေးသမီးနဲ့ဖူးစာပါဖို့ဆိုတာလွယ်တဲ့ကိစ္စမှမဟုတ်တာဒီကောင်မလေးနဲ့ငါသားသားညာလို့ကတော့ငါသားဘွားကြီးလဲကောင်းစားအမေလဲဟိဟာကန်စားတာကိုမျက်နှာသားပေးလို့လုတ်စီရရှိတာကိုရဲရဲတင်းတင်းလို့နော်ဘာမှမပူနဲ့ဟုတ်ပါမယ်အမေတောင်အမေပဲပြောလိုက်ပါအရင်ကြည့်တာကလေ तू ဟာလေကိုယ့်ကိုချစ်ဖို့ကိုယ်ဟာလေသူ့ကိုချစ်ဖို့ပဲဟုတ်ပါဘောအဲ့ဒါကိုလေဒီလောက်အဆင်ပြေနေကိုကြီးကဘာဖြစ်နေမှမသိဘူးအမေဘာဖြစ်နေ तू ဟာဟဲ့နင်ကဘာဖြစ်နေတာလဲငါဖြစ်တယ်နော်ငါသိတယ်မင်းကတထေးသမီးလေးနဲ့ချစ်ရတော့စိတ်ထဲမှာအားငယ်နေရမလားဒီကောင်ကြောင့်အမေသိဆုံးဒီကောင်သိအားငယ်တတ်တာဒီမှာငါသားတထေးသမီးနဲ့ညာတော့ငါသားလုံးဝမျက်နှာမငယ်စေရဘူးနော်ငါသားလိုအပ်တာအားလုံးကိုအမေကနောက်ကွယ်ရနေကူညီပံ့ပိုးပေးမယ်အမေတာဝန်ကျေစီရမယ်ငါသားသာကိုတာဝန်ကိုကျေမစေဟုတ်ပြီလားဟုတ်ပြီလို့ပြောလीဟုတ်တယ်လေကိုကြီးဟုတ်ကဲ့ပြီဟုတ်ကဲ့ပါခင်ဟုတ်ကဲ့ပါဘာမှစိတ်မပူပါနဲ့အားလုံးစင်ပြီရနော်ရည်ရည်ကိုငငယ်တော့အမတ်တရားရိုက်ထားတဲ့ပုံလေးကြားတယ်လို့ယူပါခင်ဒီပုံလေးကဟိုဘက်ဘေးနားချမ်းပါလိုက်တာလေပြောဒီပုံလေးကကျတော့ကိုဒီ channel မှာပြနေတာဒီအလျာဆောင်းမွေးပြီးရနေမှာဦးလေးကရိုက်ပြတာဒီအလျာကျတော့ရတိရဲ့မွေးလေးမှာအလျာရိုက်တာဘာလေငငယ်တော့ပုံဖြစ်ဟဲ့ဟဲ့ငငယ်ငယ်တော့ခလေးတိုင်းပဲနော်ငငယ်ရပါဆိုမှခလေးတိုင်းမှာငါတိကြီးရောရရှိနေရမှာဟုတ်ပါဟဲ့ဒါနဲ့နိပေးရအဲကျွန်တော်ဗျကျွန်တော်ဩဟိုရှင်ကဒီပုံလေးကိုအခုချိန်ထိတင်ထားတယ်ဟုတ်တယ်ဗျကျွန်တော်အမှတ်တရပုံလေးဆိုတော့မပြောပြအောင်သိတာဟဲ့ဟိုနင့်မောင်ကဒီပုံလေးမရှိအောင်လားရှိတော့ဟာဟိုဒါဆိုလဲဟိုအမတ်တရနဲ့တင်ထားလိုက်ပါညဟုတ်တယ်ဟာဟိုငယ်ဘွားဓာတ်ပုံလေးဆိုတာတင်ထားတယ်ဟိုနင်းကြုံလုံးလေးဟိုကိုနင်းသစ်စီကတန်းလိုက်ပါဟုတ်တယ်ဒီမောက်ပေးမှာရှိလိလူချင်းလဲဆိုရင်ယူလိုက်ပါThank you.
ยาวเลยเนี่ยจะตายแล้วไปโรงพยาบาลได้ไหมดีเลยอ่ะตั้งไงวะคนนี้ไม่ได้ใช่ไหมพี่อะไรคะคนนี้ตัวอ้วนน่าจะ没没呢，那我没，那我没，坐下来，来坐下来，没，妈，爸爸，你来没？来来来，我来来，爹，没有，不生气呢，妈，刚刚不要来了，你没来，俺来了，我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 来了
ไม่ได้หรอกค่ะใช่ๆมาลั่นซ่าได้ตะคาละกวยเนาะอมเอ้ยอ้าป้าไม่ได้หรอกมาลั่นหมดเลยเดี๋ยวอะไรจะไว้จะท้าได้หรอยามล่ะเฮ้ยยายอ่ะอย่าเอาเจ้าหน้ายาไปอ่ะเฮ้ยหมอไหลกันเนาะอมเลยค้าเลยเอาหน้าไปกาซิอ่ะเมจิโก้เนี่ยดีๆสิอ่ะพี่ง้าน่ะล่ะอมเลยง้าอยู่ง้าอยู่เนี่ยง้าล่ะเสียล่ะปริพ้อก็เสียอติชัดๆเนี่ยเวลาล่ะเวลาล่ะ ไม่เอาไปเอาไปซะเนี่ยเวลาเลยไม่บาหลีลงอย่างเลยเฮ้บาหลีลงอ่ะมะโหงาตาไม่จ้างให้มาตะทิตะแม่ผิดออกมาดิเออตะทิตะแม่ผิดผู้อดวยสรดูดันนี่ดอกผิดผู้โลดีเด้เนาะงาตาฉันซ่องตาสุบิเมป่วยอ่ะปัญญาตะเดียวอไถเหยเลยงวยชาได้เลยไอ้ห่ามาตูรุเนี่ยชินไล่ได้อาการใจปาวาจีหนีลงอย่างมาปอถ้าจังรู้ได้ปิสิลีโหเวบิแท้อ่ะดาเลยมากาดิถอยมาเอ้ดาบารุงงาคะเนี่ยคะเนี่ยบาจีคะเนี่ย ว่าสามีอะไรได้อยู่แบบนี้เลยก็ลาพ่อเลยเด้ออาณาตาด้วยมาซาดิบ่บ่ฮู้เด้อพี่น้องอมีอมีต้องเน่บ่มาต่ายมีมาดุบ่ล่ะอะกูมีดีปิสิโดมีเบี้ยบ่สั่นน่ะย่ามีมีเวลาแหละอมีอมลิงาตาเอ๋งวยเป็นจี้จะเป็นลงมีนี่มาတော့อมลิแต่จูเป้จินเนี่ยหลูเนี่ยเมน้ามาไว้ๆกูแลดิล่ะเว้ยไอ้เนี่ยมากางขอกพี่ติจูโยยไล่ตาฮ่ากูโตอีเสียนี่งวยโดเนี่ยฉิบเอ้ล่ะยา ก็โดนเสียฮะเตอ่าโดนมาบ่แม่ดีมวยอยู่เปียมาซะเลยอมิโลลงมาโหอมิโลไม่มีเปียอมลีจ๋อนำไม่มีสิเนี่ยมาบิบาสกาดิเปียนี่ล่ะเด้อฮะเมงลาสิได้เฉยมามิงลาใกล้ซะโหลงนี่ล่ะมิงลาสกาเว้ยเปียซะมาไอ้มิงลาไม่สิได้สกาจ้างกูมาจ้างจิงมีนตีทาบ่อะคูเชียซาบิงาโดอีมามิงลาปอมิงลาเสิมิมิงลามิงลามิงลาใกล้ซะนี่แหละจ้างเราเว้ยแม่ยาเต้ ยาเต้ฮะอเมฮะกูโดเลยอเมไม่มาเต้ยล่ะอเมอยู่ไปจบป่ะเว้ยจ๋าๆๆไปปาร์ตี้ซะลาเต้ยามาเลยพี่เนี่ยมาประสันฉิละเลยกิส่าอูจี้อ่ะงาโหประสันโลโลลาไปดาเว้ยพี่โอ้เปียมาลาพี่จ้าลาพี่โอ้กูโดอีลาดิไอ้เนี่ยเว้ยมาโอ้เสียเลยยาเลยยาเลยยาเลยโอ้ปาร์ตี้ซะฉิละเลยกูโดยี้อ๋อยาเต้อยู่อเซเมียปีเยล่ะโลลาไปดาอ๋อปีบาเลยกูโดยี้เปียมาอไตแจ่อลอนดาเลยกูโดยี้เจซูจ้ะบ่ฮะยาเต้อยู่
ဟိုမြတ်တဲ့ဂျုံနဲ့ကိုတို့ရဲ့ချမ်းမှာကျေးဇူးတင်နေဆိုတဲ့အဲ့လိုစကလုံးလေးစင်းကြီးတွေမတိုက်နဲ့ဒါတယောက်တည်းကရင်းနှီးပြီးသားတွေပဲဟာပြောမယ်လူတွေမှမဟုတ်တာနော်ဟုတ်တယ်ဟုတ်တယ်ဟိုအခုဘာပါကစ္စတန်ရှိလို့လဲဟောဒီလိုပါဟိုမြတ်တဲ့ဂျုံပတ်ဆိုင်ယူတော့ကလက်မထိုးလီမေ့နေလို့အဲ့ဒါလက်မလာထိုးခိုင်းတာဗျာဟုတ်တာပေါ့ခိုးပေးရမှာပေါ့မင်းကလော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 နဲ့လေအဲ့ဒါလက်မထိုးသွားပြီဟိမောင်ဒါကြောင့်ဟုတ်ကဲ့တိကုံပတ်ဆိုင်တော့ကွာခိုးပေးရမှာပေါ့လာလာလာအဲ့ဒါမေ့သွားတာဟုတ်ပြီဟုတ်ပြီခုပြရမှာပေါ့မောင်နေဒီဟာကုန်းရွယ်ကွာအခုလိုတည်ကြတာဟောရုပ်သောက်တော့ဆက်ဆံပါဦးကုန်းကြီးတယ်ကုန်းကြီးတယ်ဟုတ်ကဲ့ဒီကွာဝါတာကွာဝါတာကိုတို့ဟဲ့ဟုတ်ပါလားလက်ပကတော့ထုတ်ပြီးသွားပြီဟုတ်ပါပြီညညစကားမဆက်တစ်ခုလောက်တော့မယုံမယ်ဘာများပါလိဟိုကစောင်းကြီးချုံလိုက်လို့ဘာဖြစ်လို့လဲညီခင်းကြောင့်တော့ဒီကွာစောင်းကြီးချုံပြီးမျက်နှာလေးပဲပေါ်တာဘာဖြစ်လဲသူမြင့်ချမ်းထားနေလို့လားဟုတ်ဘူးမြတ်တဲ့ညုံပြောပြမယ်ဒီကောင်ဟုတ်ကောင်သူများရှီကပက်ဆံယူပြီးတော့လေအဲ့ဒါပြန်မဆက်လို့ကြိုးတုတ်ပြီးခေါ်လာတာအာဟာရှစ်လုံးလုံးလုံးပါတဲ့ရွာတွေကလူတွေမြင်မှဆိုလို့ဆောင်လေးရောခြုံလေးပါဆိုလို့ခြုံပြီးခေါ်လာခဲ့ရတာဗျာအိုးဒါမျိုးကြတော့ရှက်တတ်သားပဲလူတွေကသိက်ခက်တယ်ကိုတို့ကြီးရဲ့သူများပက်ဆံယူတော့ပြုံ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 ဟာပြန်လဲဆက်ဆိုတော့မဆက်ချင်ကြတော့ဘူးအမျိုးစုံနဲ့စင်ကြီးပေးတော့တာပဲဟုတ်ပါအဲ့လိုဖြစ်တာသူတို့တွေလေအပေမကြောက်တာဒီကုန်းလေးလေသူတို့တွေဝှကျွေးတွေကိုမကြောက်တာဝှလိုက်မှာကိုမကြောက်တာဟုတ်တယ်တော့အဲ့ဒီလိုသူများပက်ဆံယူပြီးပြန်မပေးရင်လေဟာနံဘောကမကောင်းတော့ဘူးဒီငွေတလိစားဥမာကြောင်တို့ခွေးတို့နွားတို့ဒါမျိုးတွေဖြစ်တတ်တယ်မင်းတို့မှပြီးသေးတာအဲ့ဒါပြောတာပေါ့လူပြင်းရင်တော့မှအမလေးသူများရင်အခိုင်းစီအင်းကိုကျုံအဲ့ဒါမျိုးတွေဖြစ်တတ်တာဒီကုန်းလေးမသိဘူးမကြောက်တာမကြောက်တာမကြောက်တာမရလားဗျာသူများပက်ဆံယူပြီးပြန်ဆက်မယ်ဆိုတော့အတိရပေါ့ဗျာဆက်စရာမရှိသေးလို့ပေါ့ဟဲ့ကွာခဏလေးဟိုသူများကြီးပဲရှောက်ပြောအနေနဲ့เนาะသူများကြီးယူပြီးမဆက်နိုင်ရေခမခမကျုပ်လည်းခမအဲ့လိုကျုံးနဲ့တုတ်ခမ်းရတယ်အမလီတော့ဖိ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 အမလီဘာဦးမချုပ်ဦးမချုပ်ဘာလဲလာပြောနေတာလေဟဲ့ဟဲ့ခမငါမျက်နာကိုတေးတေးထထကြည့်ထားမြတ်တညိုးတဲ့သူများပတ်စံကိုချီးရဲဟိုကပြန်ဆက်နိုင်လို့ချီးရပေါ့ဟဲ့မตาရဲ့ဟဲ့မဟဲ့တာမင်းပတ်စံပိတ်ခါသာမပါကုန်လို့ငါဖြတ်ရိုက်လိုက်ပါကွာရတဲ့ညုံနဲ့ငါချားမှာဘယ်သူမှချားဝင်လို့မရဘူးကွာတို့ကနားလေမရှိပြီသားပြောလို့ဆက်မှာကုတူကြီးရေခေါင်းလေးအဲ့ခေါင်းနဲ့ထားမနေလေသိတတ်တာမသိတတ်တာဒီသားတွေကိစ္စလေးပဲအစီအပြောင်လုပ်လိုက်ပါရတဲ့ညုံကုတူကြီးပြန်လိုက်အောင်မယ်စိတ်ချပါကုတူကြီးရေနော်ကျမသားမင်္ဂလာပွဲပြည်ရနဲ့လေကုတူကြီးအတိုးရောအရင်ရောအမလီဘောက်ဆူတော့ပူပူတတပေးအောင်ပါစိတ်ချအဲ့ဒါဒီလေမက်တယ်ဗျာပတ်ဆံဆိုလဲမက်တယ်ဘောပင်လေးတော့ပြန်ပြီးလိုက်အောင်ဩပြီးလို့ပြီးလို့ရော့ဘောဘောကောင်ကျက်သေးမရှိတဲ့ကောင်လို့လို့လဲအမြင်နာခေါ်သွားကျမကအခုချိန်မှာမင်္ဂလာယူနေရမလားအဲ့တော့ဒီလိုမင်္ဂလာမရှိတဲ့ဥပရိယုတ်ကြီးကျမမကြည့်ချင်ဘူးကျမချန်လေကျက်သေးယုတ်ကြီးမြန်မြန်နာခေါ်သွားပါရှင်ဒီအမင်္ဂလာကောင်ဟုတ်တယ်ကျက်သေးယုတ်ကြီးစောင်းတုံနဲ့ကျုံတို့တဲ့ကောင်ခေါ်ပါလားအဲ့တော့ခေါ်ပါလားတဲ့ကြီးခေါ်သွားပြီးအောင်မယ်တာခက်တန်တော့ပတ်စံလေးလဲဆက်ဖို့ကြိုးစားပြီးတော့ဟောစိတ်တာချစိတ်တာချဟဲ့ညနေကြွားจ๋าเลยจ๋าเลยอมเลสร้างกาวหมู่ชมิงก็เปลี่ยนอ่อนเลยทีเด้แล้วมาไซเกหมอกเต็นเลยอู๋แม่เดี๋ยวต้องมาเจอกันจ๋าเลยเฮ้ยไปซะเห็นโนเดียวก็บ่มาเปลี่ยนจ๋าไม่อยู่เนี่ยเราก็สร้างแล้วอู๋แม่ဟိုမြေကမတိလို့မြေပြတယ်နော်ဟုတ်ကောမြေကကတို့မြတ်ဖူးရဲ့နေရာတွေလိုက်ဖို့တာကဆောင်းမမဟုတ်ရေးဒီအစည်းတန်းခုလို့ပါအေးအချိန်ပြည့်ရင် limit နာအောင်စဉ်းစဉ်းကြည့်နေတာဟိုသူ့မျက်လုံးကတက်သွားမှာကြောက်နေတယ်ပဲဟာနင်တို့ကလည်းအဖေကပေးချာပြီးစားလိုက်ပါလို့မာဟာလို့အလုပ်တော်ဝင်ရလို့နေရပါဟင်းတို့အဲ့ဆိုတော့နင်မားနေပြီနော်နင်ကသူ့ကိုဘာမှဖြစ်ပြီးနေပြီသူကတော့ဒီကောင်ဆိုင်စကြီးပုံလေးဟာငယ်တုန်းကဓာတ်ပုံလေးလို့လေအခုဒီဟုတ်တယ်ကမိနဲ့ပြောမှလည်းထောက်ခံတယ်ဘာဖြစ်လို့ဆိုသူအမတရားသိမ်းထားတဲ့ဓာတ်ပုံကိုကကြည်နဲ့ညှက်လိုက်တယ်ကဟိုသူ့မျက်နှာကခံစားသွားမျက်နှာကြည့်ပြီးတော့ဟိုသူ့ရင်ထဲတောင်ဆိုတွတ်ကြည့်လို့ရတယ်ဟာဟုတ်တယ်ကျွန်တော်ကလည်းဘာမှမဟုတ်တာပုံကြီးချိန်ပြောနေတယ်ငါအေးအေးပြောပြပြီ
ကောင်နဲ့တည်းမဟုတ်လားဟုတ်ဟေးဟုတ်ရဒီတော့ရေဝင်တက်လာပြီဘယ်ဆော်သုံးဝင်နဲ့တွဲလာတာလည်းမသိဘူးဟောနင်အမမက်မိဘူးလားအဲ့ဒါဥပုံမြင့်သမီးရဒီတဲ့ငငကြားပြန်လာပြီးတော့တငယ်ချင်းတွေနဲ့ရှောက်နေတာဖြစ်မယ်ရဒီလားအရှိတီလေးကတော်တော်လှလာတာဘာလို့ရံကုန်ပြောင်းတော့တော်ပြီးမိတ်ဖွဲ့လာဟောนี่ยังดีมั้งล่ะเฮ้ยหน้ามันไม่มีหรอถ้าสอนมูลิไม่เอาสอนมูลิอ๋อไอ้เนี่ยนี่น้อไอ้เนี่ยแม่สอนโดมางาหนีแกล่ะเออเราไม่มีหรอล่ะไม่มีอ๋อบาเลยเนี่ยနိုင်ငံชาติเปลี่ยนอะไรဆိုပြီးတော့ငါမမတ်မိကြီးအောင်စောင့်နေရပေါ့อ๋อမမတ်မိပါဘူးဆိုတော့ဘယ်လိုဖြစ်နေရလဲဟာပြန်ပြောင်းสมมุติเสียทีอ่ะไม่มတ်မိပြောတယ်ဗောမအေးစင်မမတ်မိတယ်နေတော့ဟဲ့နေတယ်မင်းမျိုးဟောမှာတထဲသမီးနဲ့တွဲရတယ်ဆိုပြီးတော့ဘာမှလူတွေကြလုံနေ။ဟာရတိ။ဘာမှမမမိစရာရှိလို့လဲ။ဘာလဲ။နေမမမိအောင်နေနဲ့ငါနဲ့ငငယ်လေးတော့အကြောင်းလို့ပြန်ပြောပြမှာ။ဆောင်းတော့။ခုချိန်မှာရတိရဲ့တယ်။မင်းတို့မှာတော့အရှင်ကြီး။အဲ့တိခါတရားလေးနေမှာထဲဦးမအောင်ဘူး။ဟဲ့။မင်းနဲ့မဆိုင်ဘူးလို့ပြောထားတယ်မဟုတ်လား။ဟဲ့ငါနဲ့မဆိုင်ဘူးလို့မင်းမပြောနဲ့။ဟာရတိကိုရန်ကုန်တာဝန်ယူပြီးခေါ်လာ။ငါနဲ့ဆိုင်တယ်။ဩ။မင်းကတိတ်ဆိုင်နေတယ်ပေါ့ဟုတ်လား။来！妈妈哟老板不上来当归多少元了多年都东张口的汤啊呀好嘛嘞东张口的汤啊呀呗是啊对的啊呀笑了把这多把不露露谢谢笑了这妈妈不必了嘿东东想别你啥意思哎哟老板到好远啦！哎呀，多要八米啦！不八的，多那是困难单位。嘿，困难单位嘞，背嘞。没好干，没他妈那么粗吧？粗嘞。困难单位喏。嘿，欧弟个皮皮嘞的，嘿，你欧弟你那单位弄哎，困难单位皮子我们家弄不？好干好干。问你欧弟啊，光弄了耶。困难单位，困难单位。这把你拿，对吧？拿喽。等等。你的衣服那么粗。啊，你别弄个油汤面，我们地主东张的，哎，哎，你爸爸嘞？哦，这家嘞喏，都我要把你家弄东张了，都东张过。哎呀，算了，所以呢，不弄这个别的，东张哪张过就叫来比比嘞，对不对？咱们住哪个？
เจ้ามามาๆๆไปได้เนาะเลยทัวร์ก่อนทีนี้ชาๆโตปี้ๆออกทุเลยอ๋อแล้วมาทัวร์แล้วอ่ะเทมชาดิทัวร์นี่ดิชาเส้นนี่มาทาวน์เนาะเดี๋ยวมาเนี่ยตัวประสานเปียมาเป็นอําเภอเทมซอนเอาก็มีไล่ไปหาเลยแม่นี่แม่นอยู่อะไรก็มาเว้ยทีนี้งาอจุ้ยแซ่แม่ลาอยู่แล่สราวตัวอ่ะดูลามาไม่ได้นะงูนี่จะมาเย็ดตัวเนี่ยลาตองนี่งาไอ้หว่านี่ป้ากูซี้ใหญ่ลงมาเกดนี่เจ้าไปป่ะสั่นยินตัว ยี่สังเกตุง่ะยี่สี่จีเนี่ยเนี่ยสาวลูกยี่สังฟ้าลูกจันทร์นักก็ต้องไปอ๋อโอเคโอเคเนี่ยตอนนี้เนี่ยแล้วเนาะโอเคฟ้าลูกจันทร์ตาบอดอ๋อเนี่ยที่ชิลามดีใช่ชิวเอ๋ยเดี๋ยวตัวเลยอ๋อมาฮงกงยังก้าวต่อไปเนี่ยเฮ้ยแต่มีมาละบางทีสั่งชิลูเลยแต่มีอ๋อแต่มียังไม่มาละสายอ๋อตุ้ดีบาร์นะตุ้ดีบาร์เราเชิญตัวยูบาร์นะอ๋ออีโอ้ตุ้ดีบาร์เนี่ยเดี๋ยวเราไปเอาไปไหมเนาะซิจ้าซิจ้าเนาะ ก็คุณพี่ว่าแม่ก็มาเรียรู้เลยยี่กูยูโตโตยี่โอซัวซัวแล้วแล้วพี่เนี่ยตีใจตีละแม่แม่ก็แค่ไม่รู้เลยโอ้ยวิธีที่ยี่มุ่งเรื่องยี่กูยูตัวเวคไฮเนสุเกลัวถ้ากูเชื่อตัวเองเล่นเนี่ยที่พี่เป็นเราตัวข้างซ้ายจะรู้ดีมาบ่เอ้แม่ก็พี่เนี่ยมาเรื่องมีเวลาท้าบ่ iPhone 14 Pro Max ဖန်ရှိကြလားစကားပေါင်း3000ကျော်ကိုမဟာအပလီကေးရှင်းဖြင့်ကြည့်ရှုရင် iPhone 14 Pro Max ကန်ဆယ်နိုင်မယ်အခွင့်အရေးလက်ရှိတာကြောင့်အခုပဲကန်ဆယ်ဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ ရင်းရမလားရင်းပါအမေရှင်ရင်းရကျွန်တော်မြင်နေနော်
哦，你家的嘛？你家的姐，你是你妈的姐吧？你们今朝这个房没意思啊？谁也没领到，不就这么听来了？是吧，姐妈？呀，嗯，都你妈嘞。 你妈嘞，阿哥阿姑怕哑巴的。你妈嘞，阿哥爸妈差点没咋的阿姑嘞，哪来巴的？差不嘞，阿哥那龙那嘞嘛，差不让你阿爸差点就心里巴的。你阿爸还心里巴的？杜卡，阿哥那龙那嘞，差不让办些事吧。杜卡那边，阿哥那龙那嘛。 我都不嘛，你也没比奶嘛。你也不比奶呢？哈哈哈！都帮忙查嘞，过夜等有事啊，你爷爷也输给别人，先控制这一月也多，都趁你没意思啊，我这心里最难的女儿。哎，儿子，这儿子，哥哥话也一激动，都比较快嘞。哈哈哈！ 是嘛？现在那都亲那边包，搞得我这个都啥心的啦，对你呀？哦，你啥也嘛心，你太多不对嘞，我他妈都不要了。你看对没？他妈都不要了，对不对？喏，不要吧，不要吧，对吧？喏，不要吧，不要吧，对吧？你弄完嘞，我都怕他过一过来，可是我老杀死你呀。 老贝，老贝，你来到这儿，你过来看一看。老贝，老贝，你有点注意了。啊，你今天一定要来这样了。啊，你不表呢，你这辈子我也遭了。你说，你那么说一下。啊，算吧，你跟我娘老婆什么，一聊了，我还不知道比你有要了。哦，你搞什么？我这辈子不麻烦你。嗯，老贝，老贝，老贝，嗯呀。哦，那你那不表了，没人。没，最近你阿龙哥。哎妈，可不，最近在做。好的。老贝。 这过天嘛，那我们都是不骗你了呀。OK。这过天就连俺都知道谁会啥子了呢？好的，你家里的人啊，办呢。俺也过天嘛，就一排就俺都进口票，都要不接，就是。老李面。俺就要不行。老李面，提包里头嘞不加米吧？哎的。俺没来着，俺提包嘛就一上来面蛤蟆了，你说俺都听谁了呗？没来。还是那面，这酷酷的，酷酷的。好的。好的。 再酷酷死了！俺妹妹，差了不？俺当年的呢，姑娘一上来，一般先在体育厅，几多人比较多？哎，都是你要几多人比较多，比是咯？俺来六六年，哈哈，那体育课没课没多啊了嘛？哦，那所以伢子你要不上，你好点咯，好点，要去马路路边的嘛？啊，好的，好吧，你给表了？哪里没给表？放心，你来搞回来呀！你那俺没有那么多，只要不要，你给表了，给表，把钱人家。啊，你给我多少收了呗？ 这老路让地没背负，这都新的，没你的。老李，你讲印尼的保密的外卖是吧？这老路不算偷鸡来的，都来这了呢。好的呀，这老马的素材不算你背来的，来一张我也背来的。你讲这都新的，没你这个。哦，你啥子人呢？这都新的。嗯，你妈，你那我背你啊，好吧？我那大哥妈的养我，都那么亲你呀？哎呦，你老，俺大哥咋？你那俺舅啥？哎，老三嘛来这里。 阿古弟，我用阿新币了。阿新币没有，新买的啥啥啥？家里的，那另外一路打的啥？阿拉背给呗。哈哈哈哈哈！家里大部分背来我们了。啊，好，那我来，那我来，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 我来
你那外边的那龙珠，你咬嘛不？搞你搞你的咪？哎，哪里？
ပါနဲ့စီပြရလားပြီးပါတယ်။အေးအဲ့ဒီလိုပြီးတယ်ဆိုတဲ့အတန်ဝဲဒေါ်လေးကကြားကျင်တာ။ဒေါ်လေးကလေသမီးနဲ့သားအဆင်ပြေပါဦးစိတ်ပူနေတာသမီးရဲ့။နေတဲ့ကသမီးဖြစ်ချင်တာရင်အားလုံးလိုက်လို့ပြပါတယ်။ဒီတော့ဂိလဲဆိုင်ပါဂိယူဆိုင်ပါပေါ့။ဒါသမီးပေါ့တိတ်တန်ရုံးစင်ကြီးတာသမီးရဲ့။တန်ရုံးစင်လည်းကြီးတယ်လို့ဒါသမီးပေါ့အရင်လည်းချစ်ရှာတာသမီးရဲ့။ဟုတ်ပြီ။အေးအားလေတာမလီကသားလေအမောတော်ပြေးလာလိုက်တာသမီးတို့တခုပြောနေတဲ့ချင်းပြီးတော့ကြောက်ကြောက်လန့်လန့်နဲ့ပြေးလာတာမလားအခုပဲအမေကပြောနေတာသားသမီးတို့ဘလောက်ချစ်တယ်ဆိုတဲ့အကြောင်းတန်ရုံးစင်ကြီးတယ်ဆိုတဲ့အကြောင်းသမီးအိမ်မှာဆိုရင်သားတစ်ချင်းလုံးပြောနေတာသမီးတို့ဘလို့ချစ်တယ်ဆိုတဲ့အကြောင်းတွေကအမလီအမေတို့တွေဆိုတာလေနားကိုမခံနိုင်ဘူးတနေ့တနေ့အမေကလည်းအမေကဘာကြီးလျှောက်ပြောနေတာလဲငါသားကရှက်နေပြန်ပါပြီဒီမှာငါသားကိုစားအမေကပြောပေးတာပါနဲ့သမီးနဲ့ချစ်သူတွေဖြစ်တဲ့နေရာများဆိုရင်လေအမလီပြောလိုက်တာပြောလိုက်တာပြန်တော့မပြောတော့ပါဘူးကဲကဲကဲအမေရောက်လာတာနဲ့ပါနဲ့သမီးစိတ်နောက်ဖြစ်သူဖြစ်သွားအောင်မယ်နော်အီးစီစီဟာပြောကြတော်တယ်မယ်နော်အီးစီစီကမ်းလို့ကျမနဲ့ပတ်သက်ပြီးရှင်းပြပါလိမ့်ပြောဟာလေဘာမှပြောပါဘူးဘာလို့ပြောရမလဲဒီလိုစကားတွေပြောရမလားကျမရှင့်မလိန်တက်ဘူးလို့ထင်တာအခုတော့ကျမထင်တာအမှားသွားပြီပေါ့ရှင်နဲ့ကျမငငယ်တော့အရင်ရင်းနေချင်ရင်းနေခဲ့လိမ့်မယ်ဒါပေမဲ့အခုချိန်မှာကျမအဲ့ဒါတွေဟုတ်ပြီပတ်တယ်မမှတ်မိတော့ဘူးရှင်နဲ့ပတ်သက်ပြီးကျမရင်ထဲမှာလည်းဘာမှမရှိဘူးအဲ့တော့ရှင်ကျမမမျှော်လင့်ပါနဲ့မျှော်လင့်စရာအကြောင်းလည်းမရှိဘူးကျမကစိတ်ဆက်မဲ့ပဲရှိနေပြီ။အဲ့တော့ရှင့်ရင်ထဲနေကျမကိုထုတ်လိုက်ပါ။ဟေး။ဒီမလေးအကုန်စာဆောင်ကြားလိုက်ပါတယ်ကိုကြီးရဲ့။ကိုကြီးဘာမှစိတ်ဆင်းရဲနေပါနဲ့နော်သူ့ဘက်ကဒီလိုဆိုတော့လေကိုကြီးဘက်ကဘာမှတန်ရုံးစင်တွေ့စရာမလိုတော့ပါဘူးကိုကြီးရဲ့ကိုကြီးရင်ထဲကသူ့ကိုထုတ်ပြစ်လိုက်တော့ညီမလေးကပဲဟိုအမေကိုနားမြအောင်ရှင်းပြလိုက်ပါမယ်ကိုကြီးရဲ့နော给我提查了啦提查吧咧咪故意那姐姐你要吃土地没好家务咧苏娟啊你跟我们闹呢喏咪咪你给咱闹起来不不咪咪咪对着你提查奶奶咪咪闹不没有咪咪闹吧呜哎阿叔阿叔我这路你好不好呜大姐大姐咪咪咪咪把表露表没提了吧呜阿叔你这呢姐弟啊吃土地没不住啦เตจาเนี่ยตะโบบมาတော့เตจาเตไล่ชินโหไอ้กิษาเตใจงาเตผู้ပဲရှိမယ်งาသူတို့ရောက်ဖြစ်သူတွေဖြစ်งาတထေးရောက်ခေါ်มาဖြစ်ပြီးဆိုပြီးဒီပစ္စည်းတွေဒီပစ္စည်းတွေဟိုงาကိုတို့ဆီယာနေပြောမဆန်နေဝေလို့လိုက်ပြီးဝေထားတာလေงาစနေงาဘယ်လိုပြန်စမှာလဲงาကိုတို့ရောက်งาဟောပဲချိုးတက်လိုက်လာခေါ်တော့มาပေါ့အမလေးงาเตတော့เตไล่ชินงายူးပြီးเตတော့เตไล่ชินมาတယ်ဘယ်နဲ့လောက်มาတော့သမီးလည်းဘယ်လိုလုံးအောင်မသိတော့ပါဘူးအမေရဲ့ဟာအမေဒီပစ္စည်းတွေရောက်ပြီးပြန်စလိုက်ရတာပဲအမေရဲ့ဒါရီကိုရောင်းပြီးပြန်စမ်းမယ်ဟဲ့ဒါရီကိုရောင်းတော့ငါတဝက်ဈေးတော့ရမှာမဟုတ်ဘူးဟဲ့ငါ့ကိုဈေးနိုင်ကြပါပေါ့အမလီငါတော့တိပါပြီတေးကြပါပြီတေးကြပါပြီငါကိုတူကြီးနောက်ကနေကျိုးတလန်းနဲ့လိုက်ရမှာတေးကြနေပါပြီငါတော့လေယူပြီးပြန်လာပါမယ်ဟဲ့ဟာပစ္စည်းဆိုင်ရမှာဆိုင်ရမှာဟာဆိုင်ရမှာဟာကိုကြီးကိုလည်းတောင်းပါပါလေတောင်းပါပါလေစမိုင်းပစံပြန်ဆက်ပါမယ်ပြန်ဆက်ပါအဲ့မပြောနဲ့မပြောနဲ့ဆက်ပါမယ်ဆိုဆက်မယ်ဟုတ်တယ်ဆက်ပါမယ်ဆိုရင်အဲ့လိုကျွန်တော်ပြန်ပေးပါဗျာကျွန်တော်ပြန်ဆက်ပါမဆိုင်ဘူးဟုတ်ပါတယ်သမီးကိုပြန်ဆက်ပေးပါမယ်ကိုတို့ကြီးမဆိုင်ဘူးမင်းတို့ဘာမှမသိဘူးလေထဲဝင်စမ်းကွာထဲဝင်စမ်းကွာဟုတ်ပါတယ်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 ဟုတ်
你来进来了啊！亲家嘛没？还要找美女？啊，还要你了？你就看那个啥，表面嘛没丢的。哎，郭州。Hello。郭州。哎，都是朱丽叶。我那招牌那毛布。郭州手。毛布，哦，就这么对上了，别别别，身上别麻了，装满了还行。美女，你俺爷背上一笼啊啤酒了，你啥没做啥没丢的，把他们郭州的，哎，一笼拿来点火的，哎，一笼拿来点火的。哎，我一路看病了，我过多路看病，我腰路也没吃路啊，过多耶。没有没有，没有没有，你们阿姨侬啊，你用啊，人家你用的最最最嘛发着嘞。发着嘞。俺得吃的，你熬，你他妈做，你熬，你这里啊，怎么啊，都等啊，过多，让侬的，没有没有。我嘞，哎呦，真当不中哎，哎喂，我过多啊，哎呦啊，过嘛没吃哪来过哟。多少嘛，不比。呀。哎呀，哎，我叫杨建国的嘛啦。好的。哎，哎，你一段美女看下没？那你看吧，说了吧。啊，我高中也有认识那个刘表，今晚我看下一段美女嘞，都买一种牛脸，牛脸的亲的表。好的，你说对了，好的，都来对了。我他妈这边没人偷看你了，没嘛都不用管没。哎，刘老板，咱有点事啊，慢点，啊，都对我嘛。老王没媳妇过，快！你们两个人来也没说呢，这苦劳都当做不要紧。啊，当做嘛嘞，美女漂亮。少没得钱了。少没呢，阿妈，少个跑路过来，我漂亮。老板没有跑路，我这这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 那边你没上我来，没，哦，哎呀，他没留嘞，他没留嘞，没上没来，上没来，哦呀，没钱你留呢？啊，对不对？啊，上没来就哦呀，阿妹，我还没得，阿妹，我还没得买你啦，阿妹，我还没得买你啦，嘿，这家伙，你没得买你，我孤独呀，人家陪我九年都。比如阿爹说可你嘞，阿阿些乖嘛说了，上个台顶找你了，我人家没见你，别个人家没对了，你该钱的，本来就我们我们对了。没耶，哎呀，有谁钱嘛老理差别哦，谁念你吧呢？我到了这里你那偏心来嘞，下完了没？哎，谁钱嘛没差你啦？哎，这里你也不用偏心嘛嘞，我有啥来不是的呀？年年弄弄嘛不好打。我话咯，你十七年看米看麦，多咯麦收皮咯，打哩打哩，我嘴呢歪了呀啦！阿公，你侬两个爸爸碰到，爸爸冇胡，爸爸冇胡做咯，我阿弥婆，我不露心呀么嘞？我哩不露心呀么？我对咯话，我阿弥达弥来见阿爸呗，不露心呀么？给表子帮你侬身上咪得了？啊，明仔再给露心哩，不露心哩呀哩，闹心哩呀哩。你们那上面嘛，新人家的呀，伢子不，伢子不，别理他了，开门。我那就呀，把那过来。就一个背的路，旁路。行。好的，好，我也不干的。啊，就一个背的高木，就那条背旁路。啊。我苏州山苏的高木。哦。啊，我东西也不少，就一个背路，啊，你讲我专门就那条旁路。哦，好的，你个娃子嘛，再注意注意搞，你就搞不了，胖大胖的，胖大胖的。哦，毛内子里没拉上嘛，白着嘞。是。哦，对了啊，哦，毛内子里啊，你这天子明天没拉上嘛，哎，他白着嘞。啊。哦，来了啊，我给，我加了，我加了，我上了嘛，我加给你清水嘛，我打没拉上了嘛吧？哎。没拉上，我都有点赔嘛不？拉嘛不喏，拉的要拉喏。拉没了，拉完了。顾主任，哎，苏先生做拍卖书，你那做拍来喏？哎，你讲我当初没有个第一期，第一个哎妈死你啦！第一期不够没，你那做拍来？好的，别啊，这里别嘛，这里啊罗的，你讲我过去对你啊没？好的，做拍卖做拍卖，做拍卖。哦，他那哦，我明儿的哦，都啥大礼呢？人家明儿送回来喏。我过多一不少，你来点啥哦？哦，过多一耶！咱们家爸妈嘛不呢，谁家谁家年少年少啦？过多一嘞，你看你生意不要背他了嘛喽，都这么说喽。啊，谁家娃是你家？你告诉我，胖来没了？我告诉你，明天过。没有。周康，
ไม่ได้งานกูรู้ว่ามันต้องตีดอกบุ๊กสิ่งใดที่เลี้ยงอะไรเราเจ็ดเดี๋ยวเราจะเอางาตีซะงาตีซะมวยยี่จีเนี่ยพัฒนาอย่างเป็นลมอ่ะนี่ลมไหนลมไม่ยาระชิดตีลมเว้นซะแล้วเดี๋ยวปุ๊บเลยไม่ได้เชื่อมันเราไม่ตีดอกงาสิ่งใดจะเรียกมันโอ้ไม่เอ้ไม่เป็นอะไรมาตัดยาวลงสีบาดีเลยเปล่าไม่เส้นยี่เนี่ยลมไม่รู้ว่าชอบมันลงเลยเนาะอามาเนี่ยปุ๊บยาวลงเลยไหมไม่เอ้ไม่เอ้เจนี่เนี่ยจุยดิว แต่เราลูกอยู่เปลี่ยนเสื้อไปบ้างไหมพี่ฮะฮ่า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 ฮ
ไม่ต้องมาใช่นี่ก็ไม่รักอยู่อ่ะไม่ต้องมาฉันไม่ก้าวหน้าฉันไม่รู้จะเจียงเอาต่อตรงนี้ฉันเลยจีจี้เนี่ยจีนี่เนี่ยนะจะมีอะไรอาเจเนี่ยเจ้าอาวันพูดบางวูดูเลยว่าไงฉันไม่รู้จะบอกว่าอะไรต่อจากมันเองอาอาสุดเต็มไปได้แล้วที่อาได้เนี่ยจะสิงเอาอะไรไม่รู้อะไรเลยไม่ได้อยากไปที่สองน้ำมะฮู้ใช่ป่ะเลยฮะงานรู้บ้างงานรู้ไปต่อไปสองน้ำนะจ้า ฉันเสียชีวิตเสีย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 
Oh. Mami jangan pasang mesin ya dulu, nak kau tengok. Alah. Oh, taruh siapa ni? Siapa awak sih lah? Siapa? Siapa ya? Siapa? Siapa? Siapa ni dah bawa kerja ni ngam ini buat apa? Ngam itu ni aku buat ni tu. Siapa ni ada bawa apa? Ah, tu ni dah cuma bawa. Taruh. Nanti aku ada jual ni jalan. Ah, jalan. Hello， 不要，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 
ဘာဖြစ်လို့လဲ။ဟော။ကိစ္စလည်းရှိလို့လား။ယဒီဘာလို့ဖုံးကွယ်ထားရလဲ။ဖူထက်လို့မိသားစုရဲ့ဒီလိုအိမ်မှာနေလာတဲ့ကြာနေပြီ။ပြီးတော့ယင်းတို့သားပေါင်းမှလည်းတစ္ဆာဆောင်နေတယ်လေ။အခုလိုမျိုးဆူချတော့မိသားစုဖြစ်နေတဲ့ပြဿနာတွေကိုဘယ်လိုလုပ်ပြီးလို့ရှိတာလို့ရပါမလဲ။ရှင်ဒီပြပါမနော်။ရှင်ဒီမသိတာပဲကောင်းပါလေ။အဲ့လိုလည်းဘယ်ဟုတ်ပါမလဲဆူထရဲ။ရှင်ဒီလည်းတည်တင်တာပါနော်။ရှင်ဒီအတိအောင်တစ်ခုပြောပြမယ်နော်။ကိုကြီးကအစွဲလမ်းတန်ရောစဉ်အရန်ကြီးတာ။ခလေးဘွားတွေကဆုံခဲ့တဲ့ရည်ဒီကိုအခုချိန်ထိမမေ့မပြောက်ဘဲနဲ့တန်းတားနေရှာခဲ့တာ။ချစ်ရင်ရင်ထဲမှာ तू မရှိဘူးလို့ तू တိလိုက်ရတဲ့အချိန်မှာအယံခံစားခဲ့ရတာယတိရဲ့ခိုးရယတိကိုတကယ်ချစ်ချာတာပါယတိရဲ့ဘယ်အရင်တော့မြင်းလဲရောအေးပဲပဲဆိုရင်အခုကျတော့နေရောညာရောဆိုနေတယ်ဆိုတော့ပါလေမိမယူတော့ပတ်ဆက်စုဟာမဟုတ်ပါဘူးကြီးယာငါမိပတ်ဆက်လူလုံးငါရှာနေရပါကွာအားကြောင့်မို့ကလေးလေးစားတင်လို့အားတဲ့အချိန်လေးမှာအပေါ်ဝင်လေးရအောင်ဆိုပြီးငါဆွဲနေတာကောင်းနေကွာ
မိဘကိုလှုပ်ကြွေးတဲ့သားဘယ်တော့မှမစင်ရင်ဒုက္ခတွေ့လေခဏပဲဟုတ်တယ်ဗျာဟုတ်တယ်ကိုရှင်းလာလားဟာအားလာရမယ်နေတယ်မင်းမလိုက်ပါလေအာညီကြီးလည်းမဟုတ်တာအခုမင်းဆွဲရမယ်လေမင်းမတော့ပါရပါရပါတယ်ကွာမင်းကမင်းတွေအတွက်ပတ်စံလို့နေကြမလားငါရှိမှတော့ဆွဲပြီးသွားပြီမင်းမထက်သွားရသွားဟုတ်ပါတယ်ကွာမင်းမဲသွားလိုက်ပါဟာဒီပေါ်မှာတက်ဒီလဲပေါ်မှာကျေးဇူးတော်ကြီးအေးအဖေကြောက်ကြူတက်ဒီလဲပေါ်တက်ဒီလဲပေါ်တက်ကျေးဇူးတော်ရရပါတယ်ကွာမင်းမဲသွားလို့နေပြဘူးလားဘူးလားဟုတ်ကဲ့အာဆရာတော့ဘာလဲတဲ့ဒီဟုတ်ကဲ့ဒီလိုလိုလာဒီပြပါဘာမရှိနိုင်ဘူးတက်ပါမှာဆိုပြပါစစ်စမင်းအမေယူထားတဲ့ပတ်စံများအရှိသေးတာမသိလေနော်ဟေးအဲ့ဒါဒီအားလုံးမဆက်နိုင်လို့ကတော့မင်းအမေကိုကျုံးနဲ့တုပ်ပြီးတော့ဆွဲခေါ်လာမှာနားလေအဲ့လိုမလုပ်ပါနဲ့ဟိုကျွန်တော်ရှာလို့ရတဲ့အားလုံးနားလာပြီးတော့ဆက်ပါကောင်းပြီဒီဂရီဝေးတယ်နော်ဟုတ်ကဲ့ပြပါလိုက်သွားတော့ဟုတ်ကဲ့ဘတ်တော့ဒီပစံလေးနဲ့ငါကိုတို့ရောဘယ်လိုများသွားပြီးအကျွေးစားမလဲမသိဘူး။ဟာလဲရှာနေတာဒါအကုန်ပဲ။စိတ်တွေလည်းညစ်ပါတယ်။ဘာလုပ်ရမှန်းကိုမသိတော့တာ။အမေကိုတို့ရောလေဟိုနားလည်အောင်ပြောပြီးတော့တောင်းပန်ကြည့်ပါလားယင်။ဒီလူကိုကြည့်ရတာသဘောကောင်းတဲ့ပုံပါပဲအမေရဲ့။သဘောကောင်းတယ်။အမလေးဒီလူကများသဘောကောင်းတယ်တဲ့နော်။တခြားနေရာသားမှာသဘောကောင်းရင်ကောင်းမယ်ငွေရေးကြေးနဲ့ပတ်သက်လိုက်ဒီလူစိတ်ကငါအသိဆုံးအမလေးပတ်စံအတွက်များဆိုရင်အသက်ပင်သေးသေးဆိုတဲ့ဟာမျိုးမိုးလင်းလို့ကြီးကန်းကချီးပါချထားတာတော့မှဟဲအကျွေလားမသိဘူးဆိုပြီးသွားကြည့်တာဒီကောင်တော်ပါပြီသူ့တော့ငါမပြောလို့ပါဘူးစိတ်ဆင်းရဲတာပဲငါတော့ကြိုသိနေတယ်သူ့နောက်ကနေကြိုးတန်းလာနေငါလိုက်ရတော့မှာပါလိုက်ရတော့မှာပါမိရလေဗျာလောက်တယ်လေစိတ်ထဲမှာသိထားမနေစမ်းပါနဲ့တားရှိနေတဲ့နဲ့အမေကအဲ့လိုပုံစံမျိုးဒါအဖြစ်ခံလားတကယ်လို့နောက်ဆုံးအချိန်ကြီးရောက်လာခဲ့မယ်ဆိုရင်တော့ဒါမြင်လဲကြီးရောက်ပြီးတော့ဒါအမေကြီးဆက်ပြီးပါမယ်မြင်လဲရောက်ဝင်ဟောသားလူပြောတော့အမေကဘလို့စိတ်ကောင်းနိုင်မလဲတကယ်ဆိုရင်ငါသားနဲ့ရည်ရည်သာအစဉ်ပြေးခဲ့ရင်ဒီလိုမြင်လဲရောက်ဖို့လည်းမလိုဘူးအမေတို့မိသားစုလည်းအခုလိုစိတ်တွေခရောင်ချောင်ချဖြစ်ဖို့မလိုဘူးအမေကြားဘူးတာတော့မေတ္တာဆိုတာရောင်မြတ်ဟတ်တယ်ငါသားရည်ရည်ပေါ်မှာထားတဲ့တန်ဟုတ်စင်နဲ့မြစ်တာတည်းကနင်းနေတော့တော့မဟုတ်တာအဲ့လာတော့သူ့ဘက်ကနင်းနေလေတားပေါ်မှာပြန်ပြီးတော့ရောင်ပြန်မဟုတ်ဘူးလားမင်းသားအသက်ရှင်နေတဲ့သူ့ပေါ်မှာထားတဲ့အချစ်တည်းကသားဘယ်တော့မှပြောင်းလဲတော့မှာမဟုတ်ဘူးဒါပေမဲ့မင်းကိုသိအောင်တော့ဒီခုတော့ပြောနေတယ်မင်းရဲ့သားရည်ရည်ကိုချစ်တယ်ဆိုတာဟိုကလေးဘွားကတန်ဟုတ်စင်နဲ့သားအခုချိန်ကြီးချစ်နေခဲ့တာသူ့ရဲ့စီးစဉ်ဥသာချမ်းသာမှုတွေသားမှန်မလို့ချစ်နေတာမဟုတ်ဘူးတတိယသမီးကိုရရတယ်ချမ်းသာမယ်ဆိုရင်အမေစိတ်ထဲကအစွဲယူဖြောက်ပလိုက်ပါမယ်အမေကိုချမ်းသာတာထားနိုင်မှုတော့လေဒါအသားရည်နဲ့ဒါကြိုးစားနေပါလေအမေလာစားရှိလို့လိုက်ပို့ပြီပါနော်။ညီသွားစားရှိလို့လေခိုင်း။လာလိုက်ပို့လေလိုက်ပို့လေ။သွားသွား
ก็ดีมีอะไรมากาวมาลีเดียวเนี่ยกาวลีเดียวกาจังไปยังใดล่ะก็จะจ่ายกาวมาลีสู้กันไม่ได้เนี่ยกาวลีอยากแข่งกันเลยกาวมาลีเนี่ยไม่เปลี่ยนเข็มมาตุ้ยชิดใจคุยเลยอะสงวนไอ้รอกาวมาลีอะกาวลีโอไอ้ยี่มีบุมาแป้นนี่นี่อะไรทำบุมาเกเร กำมาลีมันเลี้ยวเปียงตัวเลยมันเลี้ยวเปียงตัวเองเฉยมากาวเลี้ยวนี่ได้ดีอะพี่ดอกงูเลยกำมาลีเอเชียยาวแล้วเนาะนั่งเงี้ยเจ้าจังตัวเด็ดนั่งเงี้ยเจ้ามาจังตัวเด็ดเฉยกาวเลี้ยวปูวิ่งดีอะเลยนี่ได้งูเลยกำมาลีมีมาพี่เปียงยาวตัวกาวลี่เชียนยาว เปลี่ยนอะไรกาวลี่ตู้ตะเกียบเช่นมันเช็ดสันตัดเลยน้องสาวมาเกาหลีเอชิโกกามาลียาตีมาปีไรเดชเชอรี่นี่เด็กงานนี้พี่ไปไรบีเนาะ iPhone 14 Pro Max 版的起价了，才9万多呢，就。Maha Application 的技术员 ，iPhone 14 Pro Max 干三奶妹可以来试一下。我准备干三部配款来办。 เราเล่ามาเลยมาเดี๋ยวขมิ้นอยู่ในประเทศนี้ก็ขมิ้นอีอากูหลงเนเนจีเนเนจีเป็นสันนิโรขมิ้นเราเล่ากันเนี่ยเราจะเอาจีมาดูอย่าจงสิ่งนี้เดียวกันยาสุดๆมันยังบ้านเนี่ยคุยจู่เย่จมอะไรลีจมอะไรสิ่งนี้รู้สิ่งพี่ต้องรู้เลยคุยจู่สันนิราบ้าเฮ้ยขมิ้นอาศัยไม่เป็นรู้จู่ด้วยกันเลยอาศัยไม่เป็นนายมูขมิ้นจะเอาเปลี่ยนลงมาเดี๋ยวขมิ้นตากันแต่เทิดมีเนี่ยใจนี่เลยอันนี้แต่เทิดมีเนี่ยมันจะกินเลือดแต
ယ်ပတ်စံလိုချင်တယ်ဘလို့လုံးဝမကျမကိုမစင်စားတတ်တော့တာကိုကြီးတို့ရဲ့ကိုကြီးတို့စင်စားတတ်ရင်ကျမငါကြံကြံလေးပါလေပေးစမအောင်စိတ်ညစ်ရကြတယ်ဒီစကားတွေပြောမယ်ဆိုတာကြုတ်တိတယ်မတ်တညိုဒီတော့ခမားကိုကျွန်တော်နှစ်ခုကျွန်တော်ပြောမယ်အဲ့ဒီနှစ်ခုတည်းကစိုက်တဲ့တစ်ခုကိုခမားရွေးပထမတစ်ခုကကျွေးမဆက်နိုင်တဲ့အတွက်ခမားကိုကျုံးနဲ့တုတ်ပြီးကျုံးတော့ကိုလိုက်ခဲ့မလားဒုတိယတစ်ခုကခမားကျွန်တော်လက်ထပ်ပြီးကျုံးတော့ကိုလိုက်ခဲ့မလားအဲ့ဒါရွေးကြိုက်တာရွေးဟုတ်တယ်ခူးမှမကြိုက်ဘူးဟမ်တစ်ခုမှမကြိုက်ဘူးကြိုက်ဘူးလေနောက်ဆုံးတစ်ခုကမကြိုက်ဘူးမကြိုက်ဘူးအဲ့ဒါတခြားတစ်ခုလေးရွေးပါလားကြွေးစရာမရှိဘူးပထမတစ်ခုကိုနောက်ဆုံးတစ်ခုကိုမကြိုက်ရင်ပထမတစ်ခုတော့သဘောကျတယ်ပေါ့မလီပထမတစ်ခုကျိုးနဲ့တုတ်စရာလားကျမကိုရှေ့ကကျိုးနဲ့တုတ်ရတယ်ပေါ့မကြိုက်ဘူးမကြိုက်ဘူးတစ်ခုမှမကြိုက်ဘူးတခြားတစ်ခုသာစဉ်းစားရောစဉ်းစားစရာလည်းမရှိဘူးဗျာဟိတ်ကောင်ကြားတယ်ကွာကျိုးနဲ့တုတ်ခေါ်ပါမလားမလို့ပါတော့တုတ်ပါတော့တုတ်ပါတော့တုတ်ပါတော့ကျိုးနဲ့မတုတ်ပါနဲ့ဟာနေမေမတုတ်ကငါနှင်းတုတ်ရမှာလားအာကျိုးနဲ့တုတ်ချက်ပါတုတ်ချက်ကြားတယ်မလို့ပါတော့ပါတယ်ကိုတို့ရေပြောလို့မရဘူးလားပက်စားပါပက်စားလေစမ်းမယ်လို့တောင်းကိုပြောထားတယ်လေဟိုမတုတ်ဆန်းကွာကဲဘယ်လိုလဲပြောပါဦးပြောပါဦးပြေကျွန်မမေကိုမလုပ်နဲ့ကျိုးနဲ့လားတောင်းအာလုံးရပါလေမေးမိဖားတဲ့ပတ်စံနေမဆက်လို့ဟုတ်ကဲ့ကျိုးနဲ့တုတ်ပြီးခေါ်ပါမလို့ဟာလို့လို့ရမလားဗျဒီမှာခင်ဗျားအတိုးတို့ကျွန်တော်တက်လိုက်တော့ပြန်ဆက်ပေးနေရပါဦးမင်းတို့ဆက်တယ်ဆိုတာနေတယ်ငါငွေလုံးနေပြီငွေလုံးနေပြီကွာရှင့်ဝင်ရဘလားမလို့လဲဟာညီကမေးပြီလားအာလုံး15သိန်းဗျာအခု3သိန်းနဲ့ဆက်ရသေးတယ်ငွေလုံးနေတယ်ဒီခဏဆောင်ကျွန်မတက်ကြည့်လိုက်မယ်ဟာယူဗျာကျင်းတတ်တယ်ပတ်စံလေးခံရမယ်ခုနဟာရည်ပြီးပြောသွားတဲ့စကားဟာဟိုဟိုပတ်စံကိုသူပြန်ဆက်ပေးပါစောတားကြားလိုက်တယ်မလားဟုတ်ပြောရမယ်သတိကြားရမလားကြားကြားကြားလိုက်တယ်ရှင်းတော့လို့ကြားရမလားဟင်ကြားတော့ကြားတယ်မယုံသေးဘူးဗျာဟိုနေစားပါဦးပါရေ तू ကတောင်းကိုအကျွေးဆက်ပေးမယ်ဆိုတော့အမီးပြင်းနေအမီးလည်းမယုံဘူးဘယ်လိုဖြစ်တာလဲဟင်ဟိုမင်းတို့သားမပြောဖြစ်သေးရမီး तू နဲ့သားနဲ့ချစ်သူတွေဖြစ်နေကြရဲ့ချစ်သူချစ်သူအမလေးချစ်သူတွေဖြစ်နေကြပြီအမလေးဝမ်းသာလိုက်တာဝမ်းသာလိုက်တာဝမ်းသာလိုက်တာသားရဲ့ချစ်သူတွေဖြစ်နေကြပြီ
ကိုကြီးတို့ဓာတ်ရောကြားတယ်နော်ချက်ကြားတယ်ကြားရမလားကြားတယ်ဘာသာပြောလဲကြားရမလားကြားရမလားပြန်ရပြီးတဲ့ဟာဘလို့ပဲဖြစ်ဖြစ်မြတ်တညို့တို့ကသထင်းနဲ့ခမိခမဲတော်ရတော့မယ်ဟုတ်ပါပြီသထင်းရောက်ခမဖြစ်ဖို့ဘလို့မှပြေးမလို့တော့ဟုတ်ကဲ့သဘောပေါက်တယ်နော်ဟာဟာပတ်စားပြည့်တယ်နော်ပြည့်တယ်ဟာကြားပြီနော်ရပါရည်ကြည့်လိုက်ရည်ကြည့်လိုက်ထုတ်လိုက်ဆန်နေထုံစားဟာဒါကိုရည်ခိုင်းတာပြန်ပြန်လုံးရည်ရပြည့်တယ်ပြည့်တယ်မလားပြည့်တယ်ပြည့်တယ်ဆိုရင်နောက်တစ်ခါကျမကိုဆက်ဆနာလေးသန်းနေပြင်ပါလောင်းလိုက်မယ်ပြင်လိုက်မယ်အချိုးနေပြင်ပါပြင်လိုက်တော့မယ်အမြဲထားရပြောဆိုတဲ့အကုန်ပြင်ပါပြင်လိုက်တော့မှာဒီကျမကိုကျိုးနေတဲ့အုံမတောင်းတော့အဲ့ဒါဆိုပြောင်းပြန်တော့မယ်တတာတာတဲကားပေါ်တဲသမီးကျေးဇူးတင်လိုက်တာသမီးရဲ့တော်တော်တို့ရဲ့အခက်ခဲကိုအခုလိုဖြေရှင်းပေးတဲ့အတွက်ဟိုသမီးကိုဘလို့ကျေးဇူးတင်ရမှငိုမသိတော့တာကျေးဇူးတင်ဆောင်လို့ပါအန်ဒီရဲ့ဟိုမိသားစုလည်းဖြစ်နေပြီမိသားစုမိသားစုဟုတ်တာပေါ့ဟုတ်တာပေါ့မှန်တယ်မိသားစုတွေဖြစ်နေကြပြီပဲလာလာလာအိမ်မဝင်မောင်းအိမ်မဝင်လာပါမိသားစုတွေလည်းကိုယ်ပါပါအားလုံးဟယ်လိုသမီးလားအော်သမီးလားเออตะมี้นี่ก้าวล่ะเนี่ยเนี่ยน่ะสิปีล่ะสิปีบาเลยบะยอนี่ก้าวล่ะเอ้ก้าวน่ะก้าวน่ะปูนี่ก้าวเลยตะมี้บากิซะชื่ออยู่เลยเปียวเลยอ๋อพี่อยู่เลยตะมี้เปียวเสียนี่ชื่ออืมเปียวตะมี้เปียวตะมี้มาอะคุชิตุชื่อนี่ฮะชิตุชื่อนี่ได้อ่ะเลยตุ๊กโอ้เนตุเนี่ยมาพี่เนตุเนี่ยဟုတ်ပါတယ်ဗျနေတဲ့နဲ့တမီးနဲ့ငငယ်လေးကအရန်ကိုတန်ရောက်စေရှိခဲ့တဲ့ငယ်ချင်းတွေပါ။အခုချိန်မှာလေနေတဲ့ကတမီးကိုအရန်ချစ်နေတယ်လို့တမီးကလည်းသူ့လိုပါပဲဗျ။နေတဲ့ကလေခြံဆောက်သားဆိုပေမဲ့ဘောရပညာတတ်တယောက်ပါပဲ။ဒီစိတ်ထားလည်းအရန်ပြည့်ရဲ့ဗျ။ဟုတ်နေတဲ့နဲ့တမီးနဲ့ကိုလေအဖေတဘောတူပါနော်ဗျနော်။တမီးတီတစ်ခုကတောင်းဆိုပါပါနော်ဗျနော်။သမီးပြောတာသမီးသဘောပေါက်ပါတယ်။ကောင်းပြီလေ။သမီးအကောင်းဆုံးဖြစ်အောင်စီစဉ်ပြီးတော့စစ်စားပြမယ်လေ။နော်စစ်စားပြမယ်။ဒါပဲတော့သမီး။ဟာဒီအစဒါပဲနော်။ဟဲ့အချင်းကောင်းဆုံးဖြစ်အောင်စဉ်းစားပေးမယ်။ချင်းနေရတာငါ့ကမှပါနေဘူး။ဒါဆိုရင် okay ကနင်းနေပြီပေါ့။မော။ချစ်တဲ့သူကြီးအဆင်ပြေရမြင်ရတော့သူပြောကြမှာပဲနော်။ဟဲ့။ဟဲ့။ဟဲ့။ Hello မြတ်တညူပါ။မြတ်တလား။ငါဖုန်းမြင်ပါ။အော်ဆရာဟုတ်တယ်ပါဆရာပြောပါဆရာသမီးကအော်ဟိုသမီးတော့ကလေဟိုရန်ကုန်ဘက်ကိုခဏသွားတယ်ဆရာရေဘာများပြောပြရမလဲဒီမမြတ်သက်ငါပြောရသေးချင်တာတော့ဟုတ်ကဲ့လာမယ့်စနေနေ့မှာငါသမီးရဲ့စစ်စပ်ပွဲကိုမျိုးစီမှာငါလာလုပ်မယ်စစ်စပ်ပွဲဒီမှာလုပ်မယ်ဟုတ်လားဆရာညလုံးလေးအဝတ်စားအသစ်တွေပါချုပ်တာအေုံနဲ့သေးချာပြင်စင်တာကြားလားစိတ်ချပါဆရာစိတ်ချပါအဆစအရာရအကုန်လုံးအစီအပြောင်ကျမစီစဉ်ထားပါမယ်ဆရာငါစိတ်ချမယ်နော်စိတ်ချပါဆရာရဲ့ဟဲ့စူချရဲ့တမိညံလာမောင်ဟဲ့ဟုတ်ကဲ့နေပါလေဒီဘက်ကတိဖုံးဆက်တယ်ဒါနဲ့လေနီအကိုနဲ့သူ့တမိနဲ့ဟိုဒီစနေနေ့မှာစိတ်ဆက်ပြီးတော့မဲတဲ့ပြောလိုက်တာဟေးပြောလိုက်တာငါဘလို့ပြောမှမသိဘူးအဲ့ကတိကငါ့ကိုတေချာမှာလေအင်းဒီပါလေဟိုတေချာရှင်းလင်းထားတယ်တော့ခန်းစီပါလေတေချာလဲထားတယ်ငါတို့လည်းအဝတ်စားလိုက်ပဲတစ်တီချုပ်ထားတယ်အမလီငါပြောလိုက်တာပြောလိုက်တာအခုမှပဲငါတထီးနဲ့ခမီးခမက်တော်ရတော့မဲတထီးနဲ့ခမီးခမက်ဆိုငါတထီးဖြစ်တာတည်းအတူတူပဲအမလီငါတထီးပြီပြီငါတထီးပြီပြီငါတထီးပြီပြီပြောလိုက်တာတော့ပြောလိုက်တာအဲ့ဒါဟိုကျွန်တော်တို့သောသောစီးခေါ်တာဘာလို့မလဲအေးဘာလို့မလို့ဟိုအကြောင်းမှမခေါ်ပါဘူးငါနေတော့အကူကြီးလေးတောင်းစီရာရှိလို့ပါဟဲ့ရော့ဟိုမှာဆလီတစည်းယူထားတယ်ကနော်ဟိုဒီမှာနေရဆလီတစည်းရော့စီးခဲ့ကြတော့ညာယူကြရော့ဟုတ်နော်ရော့ဟုတ်လေညာတာရော့ညာလေးကောင်းပါတော်လေးမှာဒါတည်းကဘာလို့ရမှာလဲ
တခြားတော့မဟုတ်ဘူးငါသားနေတဲ့ဟဲ့ဒီပိုင်ရှင်တလီလေးရည်ဒီနဲ့စိတ်ဆက်ကြောင်းလမ်းဟာအဲ့ဒီအတွက်အဲ့ဒီအတွက်အကျိုးဖိတ်စက်ကလေးဟာမင်းတို့ရာဆေးလေးတလေးတလေးစီကိုတအိမ်ကိုတလေးစီနှုံနဲ့ငါပြောတဲ့စကားကိုတပူမတိလိုက်ပြောရမယ်ဟုတ်နော်ဘာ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 မှတ်ထားဘယ်ပြောလဲအဲအိမ်ပွဲစားအိမ်ရောင်းဝယ်တာဝန်ခံမှာကြီးဒေါ်မြတ်တညူရဲ့အာတူဒီတော့ကမောင်နစ်တဲ့မောင်နစ်တဲ့အမနစ်တဲ့ကတဲ့ဦးလုံးမောင်နစ်တဲ့အင်္ဂလိပ်စာပွဲရအော်အဲ့ဒါအဲ့ဒါအဲ့ဒါပြောပါဘာအရေးကြီးတယ်ဟုတ်တယ်ဟုတ်တယ်ဒါအင်္ဂလိပ်စာပွဲရဟုတ်ပါဘူးမောင်နစ်တဲ့နဲ့အာရခင်တန်လျင်မြို့နေရခုမန္တလေးမြို့နေအာရခင်ကအရာရှိဟောင်းကြီးပေါ့လေရခုလက်ဖက်၆ပွဲရုံပိုင်ရှင်တထေးကြီးဦးဖုံးမြင့်တို့တူဒီတော်သမီးနိုင်ငံကြားပြန်မတ်ရည်တည်နိုင်ငံကြားပြန်ဆိုတာထည့်ပြောအောင်ပါဟဲ့ထည့်ပြောမှရမှာဒါတွေကအဓိကပါလို့ပြောနေတာပဲအဲ့ဒါကဂုံနေဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပြောရတာမောလိုက်တာဟဲ့မှန်မှန်နော်เออအပြစ်လည်းခုနဘယ်ရောက်သွားပြီ။ဟိုနိုင်ငံသားကြီးရဲ့ကြားရောက်ပါလေ။ကြားပြန်မရဲ့ဒီနဲ့နှစ်ဖက်တော်မိပါဒီရဲ့သဘောတူညီချက်တဲ့စစ်ဆက်ကြောင်းလမ်းမင်္ဂလာပွဲလေးကိုပြုလုပ်မှာဖြစ်တဲ့အတွက်ကြွားရောက်ပြီ။ဟုတ်တေးသေးချာချာပြောနော်။ဟုတ်ကဲ့ပါ။ငါပြောတဲ့စကားတွေကိုတလုံးမကြံစေနဲ့နော်။မင်းလည်းမှတ်တာမှတ်တာမှတ်တာဟုတ်ရမှာပါဗျာ။နော်ပြီးတော့ဆဲလေးကိုလည်းတိမ်တလိပ်ပဲပေး။တလိပ်ပဲပေး။အေးနော်တိမ်တဲ့ဆဲတိမ်တဲ့ကြံစေနဲ့တခြားအရေးကြီးတဲ့တော့ငါကိုယ်တိုင်သွားမယ်။ဟုတ်ငါစိတ်ချမယ်နော်။စိတ်ချစိတ်ချ။ဟုတ်ကဲ့ငါပြောတဲ့စကားတွေမကြံစေနဲ့နော်ကြံခဲ့လို့ရတော့လေအဲ့ဒါနင်တို့တွေငါ့အပြင်အဲ့ဆဲလေးတလေးတလေးပြန်ပေးရမယ်နော်။ဟုတ်ကဲ့ကြံလို့မပြေဘူးကြံလို့ကြာစိတ်ကြဟုတ်လှန်ထန်းတာလားမမြင်အောင်ကန်ထန်းတာလားမြင်ရတယ်တော်လေးကုသိုလ်တွေကောင်းမှာအသက်ကြီးတွေကကောင်းကြဟုတ်ပါဗျာဟုတ်ကဲ့ဇာတာတဲမှာကူကလေအသက်ကြီးလေကံပူကောင်းပြီးပါပြီးသားမဟုတ်ပါဘူးတို့လေးဟာတော်လေးကြောင့်မဟုတ်ပါဘူးတော်လေးသားရဲ့ကံဇာတာကြောင့်ကံကောင်းတာအခုလို့ဖြစ်တာမလေးဘသူကြောင့်မဖြစ်ဖြစ်ဒီငါသားကြောင့်မဖြစ်ဖြစ်ငါကြောင့်မဖြစ်ဖြစ်အရေးကြီးတာတထေးဖြစ်ပေါ်ပဲလူပဲဖြစ်ဖြစ်ငါတထေးခမိခမဲ့ပဲဖြစ်ဖြစ်တထေးရဲ့ရောက်မှာဖြစ်ငါတထေးဖြစ်မှာတော့ကျိတ်သေးပဲเนาะအပေါ်ဒီပြောနေတယ်ငါမကြင်တထေးဖြစ်တော့မှာမရှိတဲ့ငါစကားနောက်တော့သွားကြတော့ဟုတ်ကဲ့တထေးမအိစကားကိုဓာတော်ဝီတို့လိုက်ပါတတာတတာဒီရက်ကွာတဲမှာစီးကြတဲ့ရက်ကွာသူရက်ကွာသားပေါ့တော့ခင်ဗျာမူလာပဲစနေနေ့မှာတော်မြတ်တဲ့ညိုရဲ့သားနေသိမောင်နေသိနေမောင်ဘွေးရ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 အင်္ဂလိပ်အင်္ဂလိပ်ကဘုန်းကြီးသူပြောတာကိုမေ့နေလို့သူပြောတော့အိမ်ပွဲတာကဘာလဲပွဲစားအိမ်ရောင်းဝယ်တောင်းဝယ်ပွဲစားမှာဤဒေါ်မြတ်တမေဤတာဒေါ်မြတ်တဲ့ညို့ဟောညာအိမ်မြတ်တမေမြတ်တမေအဲရက်ွက်သူရက်ွက်လာပေါင်းတော့လာမဲစနေနေ့မှာအိမ်ရောင်းဝယ်တောင်းဝယ်ကပွဲစားမှာကြီးဒေါ်မြတ်တဲ့ညို့ရဲ့တာตัวบานะบ่อยาล่ะอังกฤษเมเจอร์อังกฤษเมเจอร์อังกฤษสาเนบ่อยาอังกฤษสาบ่อยาอังกฤษสาตัวยาเนอังกฤษสาบ่อยาหมองนี้ติเนยะคินดีตาลีမျိုးနေเนี่ยအခုဘာမှနေလားမန္တလေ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 းမျိုးငါပွားယုံလဲကွာငါမေ့နေဟိုကဟိုကရင်ရင်ကြီးလာလာဖက်ချက်လာဖက်ချက်လာဖက်ချက်နဲ့ရင်ရင်ကြီးသူပဲလာဖက်ချက်ပွားယုံပိုက်ရှင်တစ်ထေးကြီးဦးဘုံမြင့်ရဲ့သမီးနိုင်ငံသားပြအဲမနမနိုင်ငံသားပြမယဒီနဲ့အဲယဒီနဲ့စိစက်ကြောင်းလာမှာဖြစ်တဲ့အတွက်ဟုတ်ပါရဲ့မဖြစ်မနေစိစက်မဲ့အင်ကိုလာခဲ့ကြပါဗျစနေနေ့စနေနေ့အဲစနေနေ့စနေနေ့ဖြစ်ပါလေစနေနေ့ဖြစ်ပါလေဟဲ့ဒီလိုကျင်ဒီကောင်နေနဲ့ဟိုကောင်နေလဲမယ်ဟိုကောင်ဒီကိုချမယ်နော်ဒီကအေးပါစီဟဲ့ခန်းသီးရလဲညစ်ပတ်နေရပဲဟဲ့ပြင်ခန်းသီးလဲမယ်သိလားဟဲ့ဒီပသက်ဒီဘက်နဲ့စတိုင်လုံးနေနော်ပေါ်ပင်မနေအမေနဲ့ဘာမှလည်းနားမလဲဘူးဆရာလုပ်တယ်ဆိုတာလွယ်တယ်မှတ်လို့လားဟမ်ဆရာလုပ်တယ်ဆိုတာအားလုံးကိုတက်ကြွနားလဲရတယ်ဒီလိုချင်းအကောင်းကြီးပြန်ပြုံးပြတာတဲ့ကြက်ပြောင်းပြန်ဟုတ်တယ်ဟုတ်တယ်တတိယအမှန်ဆုံးအမှန်ဆုံးဖြစ်နေတယ်ဟွန်းနင်မပေါ်မဲ့ငါသိပါငါအမိမြောက်အားနာလို့ဟွန်းအားနာစရာမလိုပါဘူးသမီးကဒေါ်လေးတို့ဆိုင်အများကြီးမြင်ကြည့်ပြီးသားသမီးတို့ပြောတော့ဒေါ်လေးတို့ကလက်ခံမှာပဲအဓိကအရေးကြီးတာကတော့သားနဲ့
သမီးရဲ့စိတ်ဆက်ပွဲလေးအောင်အောင်မြင်မြင်ခဏခဏလေးပြီးဆုံးတော့ဒါတိကမြတ်တဲ့ဟာဆရာဆရာလာပြီဆရာမိမရီချော်တာလေပပပမဆောင်လို့မလုပ်ရဆရာအခုတော့တော့အိမ်ရှင်းနေတာလေတိုင်ရှင်းလို့ငါမင်းနေတာနင်ဘာရီချော်လို့တာလေပပပမလုပ်လို့ရဆရာရေဆရာဘာပြောတာလဲခုငါသမီးနဲ့ဆက်ဆက်မယ်ကိစ္စအောင်နင်ဘယ်လိုလျှောက်ပိုက်တာလဲအော်ဒါလားဆရာရေဟိုဟိုရက်ရွာဆိုတော့လေလေဆရာရေတချို့ကျတော့လေကျမကိုရင်ကိုချက်တော့ပြေးလိုက်တယ်တချို့အရင်သိပ်မကြီးတဲ့လူကျတော့လေဟိုဒီလိုပဲလူကြုံလေးနဲ့ပေါ့အဲတချို့ကျတော့လေဟိုဒီလိုပဲကျုံရင်ကျုံသလိုပေါ့ဆရာရေအရင်ကြည့်ကြည့်တော့မကြည့်ဘူးဆိုဒီလိုပဲခွဲဆိုင်ပြလိုက်တာဒါပေမဲ့တရက်လုံးတော့တော်တော်နှက်နေပါပြီဆရာရေဘာဖြစ်လို့လဲအော်ဘာဖြစ်လို့လဲလားနင့်သားနဲ့ငါသမီးကိုစစ်ဆန်မယ်လို့နေရလျှောက်ပိတ်ထားတာလားဟုတ်တယ်လေဆရာအော်ဒီလိုပဲဖိတ်ဆရာလားဒီမောင်ဒီမှာမှတ်ထားငါသမီးကိုခရမ်းမျိုးကငါမိတ်ဆွေရဲ့သားမောင်အားကနဲ့ဆင်းဆက်မလို့ငါစနေရတာနေသားနဲ့ဆင်းဆက်ဖို့စနေရတာမဟုတ်ဘူးရောဒီမှာဖတ်ကြည့်ကိုအချင်းနေကိုအနေထားဝင်ကိုသေချာနားလေသဘောပေါက်ပေသွားတဲ့နေ့ရောက်ပြောင်းငါမျက်နှာထောင်းနေလို့ငါမပြောလိုက်ချင်ဘူးသမီးလာနေကြည့်လားရှိကိစ္စနဲ့ကိစ္စကိုယက်ဒီတကယ်မသိခဲ့တာပါယက်ဒီဟာလေဒီတဲ့နဲ့စိတ်ဆရာမဲ့တယ်ပြီအရာကိုပြောနေခဲ့တာလျာဟောငါတို့နှစ်ယောက်လုံးမျက်နှာသာမဖေးတာဟာရေဒီရေဒီမရှိတဲ့လက်မထက်နိုင်ဘူးပြော်လေနေတဲ့နဲ့လည်းမခွဲနိုင်ဘူးလေတဲ့ရေရေဒီတနေအောင်ထွက်သွားကြအောင်နော်ဖြစ်နေ
ทีนี้แม่มันขึ้นน่ะรู้สิแต่ตะลุงก็เราไม่ตาซุบมาสอกๆเลยจะได้อภิเษกซะเราแล้วแค่เพียงสิแล้วสุยะยะดิยะดิไม่ชัดเลยเหรอถ่ายเรามาบ่นี่ดินี่ตะยะอยู่ตะแกชิน่ะไม่เข้าล่ะยะดิตะชาวเนี่ยน่ะถ่ายมาเนี่ยติดิดันจีเนี่ยเรามาล่ะ นี่ดินี่ตะคู่ๆเปล่าว่ะนี่ดิตะคู่ๆเปล่าว่ะดูว่าเหรอดูว่าเหรอกูจิ๊ดเลยสิดูแล้วเนาะป่าแล้วเราจิ๊ดๆมาเฉยๆเลยงอกว่าไอ้กันดาเราดีแท้ไม่จิ๊ดนี่ฮะกูอ่ะว่ะเฉยๆ ฉันจะไปตลอดเลยฉันเนี่ยก็ไม่เอาชมไปบ้างเนาะตัวเราเนี่ยเตยอยู่ดีๆก็จะไม่เปล่าว่ะเนาะเนี่ยเตยก็เช็คแค่มีเลยว่าแค่เช็คเดียว มันไม่เอาไม่ได้สิชาวะนี่อนาจีเลยสิเนี่ยงาตะชาลุยยังไงมางาเปล่าอ่ะมีมั้ย
စစ်ဆက်ကြောင်းကမရောအောင်ပြီဆိုတော့အဲ့တော့မင်္ဂလာလက်ထပ်ပွဲကိစ္စကိုဘယ်တော့စီးနေလဲ။ဟောကိုတင်းအောင်လေမင်္ဂလာကိစ္စဆိုတာတော့တကြီးလုံးဝမယ့်ကိစ္စမဟုတ်ဘူးလေ။ဗီဒီယိုဆရာတွေလည်းတိကျပြတ်ချက်ပြီးတော့တက်တည်နားလည်တယ်လို့တိုင်မြင်မယ့်ကိစ္စမဟုတ်ဘူးလား။ဟုတ်ပါဘူးခင်ဗျာကျွန်တော်လည်းလောပါတယ်ဟုတ်တယ်။ဒါပေမဲ့ခင်ဗျားတို့စိတ်ထဲမှာမင်္ဂလာပွဲအတွက်ဘယ်လိုဆန္ဒရှိတယ်ဆိုတာပြောပါကျွန်တော်စိတ်ကြိုက်ရင်ဘာမှမထင်လို့လားကြီးဆင်ပါကိုသေးအောင်တို့ဘက်ကအကောင်းဆုံးစစ်စစ်ပေးလိုက်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဟာကျုပ်ကလည်းသိတာကျုပ်ကကျုပ်မိမစီစီရအောင်နောက်လိုက်လုပ်နေရတာဗျာမိမကြောက်ရောက်တယ်ပေါ့ဗျာအခုလည်းလည်းပေါ့ကဲတော့ရောက်အောင်ဟုတ်ကဲ့ဟမ်ကောင်ကြီးကအဲ့ဆိုင်ရအခုပါမောင်ပဲကောင်သုံးရမောင်ကိုလေကျိုးပဲဆုံးပြီးတော့ကျွမ်းမပိုက်တော့ထားခဲ့တာမဟုတ်ဘူးဟုတ်ကိုပါမောင်ကျွန်တော်ရှင်းပြပြရအောင်မရှင်းမပြမရှင်းပြလည်းငါနားမထောင်ဘူးကအခုမင်းလုံးလိုက်တဲ့ကိစ္စအခုငါတို့ကျွမ်းမလေးကောင်းမပေါ်ရဘူးမျက်နှာမပြရဘူးကွာပါမောင်ရရှင်းရဝင်ရှင်းပြနေလေဟဲ့ရောရသူစော်ဟဲ့ငါအခုကရှင်းမယ်ရှင်းပါကောင်ကျွန်တော်ရှင်းပြပြသေးဦးဗျာကျွန်တော်ကိုပါမောင်ညီမတကယ်ချစ်ခဲ့တာ